ဘယ်ဒုတိယပိုင်းစကြရအောင်နော်ဘယ်ခုနဦးဇင်းတို့ပြောထားတာကဒီပိဋကသုံးပုံကိုတန်ဃာယနာတင်တဲ့အကြောင်းဘာကြောင်းလဲတန်ဃာယနာတင်တဲ့အကြောင်းကိုတန်ဃာယနာ6ကြိမ်တင်ခဲ့ကြတဲ့နေရာမှာခက်ခက်ခဲခဲနဲ့တွေ့ကြုံခဲ့ရတဲ့တန်ဃာယနာပိုင်းကတတိယတန်ဃာယနာနဲ့စတုထတန်ဃာယနာပြောကြည့်ပါဦးပါတယ်လေအဲအဲ့ဒီနှစ်ကြိမ်မှာတော့တော်တော်ခက်ခက်ခဲခဲနဲ့ဒါကြုံခဲ့ဆုံခဲ့ကြအဲ့ဒီရဲ့နောက်ပိုင်းမှာတော့တဖြည်းဖြည်းနဲ့စာဥစ္စာရန်နေအဖြစ်နဲ့ရောက်သွားတဲ့အခါပိတကဟာ3ပုံရှိတယ်တဲ့ဘယ်နှပုံရှိတာအေးပိတကဒီနမ်းမှာစာရေးတဲ့နမ်းမှာပိတကလို့ရေးလို့ရှင်ရင်3ပုံထည့်เสียမလို့နော်ပိတကဆိုပြီးတော့ကကြီးနောက်ကတတ္တလေးပါရင်နောက်က3ပုံလို့ထည့်เสียမလို့တော့ဘူးပိတကဆိုတဲ့အဲ့ဒီနောက်ကတဝင်းမှုကတိကိုပြောတာတိဆိုတာ3ကိုပြောတာ3ကိုပြောတာနော်အဲပိတကလို့ရေးလို့ရှိရင်နောက်ကဘာထည့်ရ3ပုံပိတကလို့ရေးရင်3ပုံပါပြီဒါနော်အဲ့ဒါကြောင့်မို့ပိတကဆိုတော့ဘာလို့အဓိပ္ပာယ်ရလဲလို့ပြောရင်ဒီခေတ်ခုအင်္ဂလိပ်စာပြန်ထားတဲ့အတိုင်းဆိုတော့တောင်းလို့ချင်းတောင်းလို့အဓိပ္ပာယ်ရပြောကြည့်ပါတောင်းလို့ချင်းတောင်းလို့ဒါမျိုးဘတ်စကတ်နဲ့ဘာသာပြန်ရနော်တောင်းလို့ချင်းတောင်းလို့အဓိပ္ပာယ်ရတယ်အဲ့လိုဆိုတော့ဘယ်လိုအဓိပ္ပာယ်နဲ့တောင်းလို့ချင်းတောင်းလို့ကိုသုံးခဲ့တယ်လေလို့ပြောရင်ဦးဇင်းတို့အပြင်မှာကြည့်ရင်တောင်းနေချင်းတောင်းနေအဲ့ဒီတောင်းနေချင်းတောင်းနေကိုဘယ်အတွက်သုံးတယ်လဲပြောတော့ပစ္စည်းတွေကိုထည့်ဖို့အတွက်သုံးညာပါတယ်လေပစ္စည်းတွေကိုထည့်ဖို့အတွက်သုံးကြတယ်ဥပမာတောရွာတွေမှာဆိုရင်တောင်းနေအဲ့ဒီတောင်းနေပစ္စည်းတစ်ခုခုထည့်ပြီးတော့ဥပမာအားဖြင့်ကြည့်ရင်ဆန်းစပါးပေတစ်ခုခုပေါ့အဲ့ဒါမျိုးတွေထည့်ထည့်သေးကြဒီတိုင်းမေချင်းတောင်းနေမှာလည်းပဲဈေးသွားရင်ချင်းတောင်းသုံးတယ်ပစ္စည်းထည့်သေးတာမရှိဘူးလားအဲ့ဒါမျိုးထည့်ထည့်ပြီးတော့သေးတာကိုเอออุปมาอยู่ပြီးတော့ปิตกะဆိုတဲ့အပိုင်းမှာချင်းနှောင်းကို3လုံးฉะထားလိုက်တယ်တောင်3လုံးฉะထားလိုက်တယ်ဘာ3လုံးတောင်3လုံးฉะထားပြီးတော့အရှင်မာကတ္တပကိုရောမြတ်ကနေပြီးတော့ပထမတန်ဃာယေနာကရှင်မာကတ္တပဥသိနော်အဲ့ဒါကြောင့်မို့ရှင်မာကတ္တပကိုရောမြတ်ကနေပြီးတော့ခေါင်းထဲမှာစဉ်းစားတာကဖယား40နဲ့၅နှစ်ကာလပတ်လုံးဟောသွားတဲ့တရားတွေဟာနေရာအနှံ့ပြားမှာပြန့်နှံ့ပြီးတော့အကုန်ကျန်ခဲ့အဲ့ဒီကျန်တာတွေကိုတောင်းနဲ့လိုက်ထဲ့မဲ့သဘောဘာနဲ့ထဲ့မှာတောင်းနဲ့လိုက်ထဲ့မဲ့သဘောနော်အဲ့ဒါမျိုးပြန့်နှံ့ပြီးတော့ကျန်ခဲ့တာတွေကိုအကုန်စုစည်းပြီးတော့စုစည်းတဲ့နေရာမှာကန္ဓာ3မျိုးခွဲလိုက်တယ်ကန္ဓာဘယ်နှမျိုး3မျိုးခွဲလိုက်တယ်စီမြင်စီကံကတဘုံနဲ့ပြောကြည့်ပါဦးစီမြင်စီကံကတဘုံအဲ့ဒီစီမြင်စီကံကိုပါဠိလိုဝိနယနော်အဲဝိနယတောင်းကိုချင်းတောင်းကိုကြတော့ပိတကအဲ့ဒါကြောင့်ဝိနယပိတကဘာပိတကဝိနယပိတကဆိုတော့အဲ့ဒီဝိနယပိတကကိုဖတ်ကြည့်ရင်ဘာတွေကိုတွေ့ရမလဲပြောရင်စီမြင်စီကံနေတွေ့ရလိမ့်မယ်ပြောကြည့်ပါဦးစီမြင်စည်းကမ်းနေတွေ့ရလိမ့်မယ်စီမြင်စည်းကမ်းဆိုတော့ဘသူတို့အတွက်ချမှတ်ထားသလဲလို့ပြောရင်သာသနာဝန်ထမ်းတွေအတွက်ပြောကြည့်ပါသာသနာဝန်ထမ်းတွေအတွက်အဲ့ဒီမှာအပြစ်တွေကိုတန်းစီပြီးတော့အဲ့ဒါဥပဒေတွေထုတ်ပေးထားတယ်ဘုရားကနော်ဥပဒေတွေထုတ်တယ်ဆိုတော့စီမြင်စည်းကမ်းထုတ်ထားတယ်ယဟန်တပါဖြစ်လာပြီဆိုရင်အဲ့ဒီယဟန်တပါဟာအဲနေတဲ့ထိုင်တဲ့အပိုင်းမှာအဓိကကြတဲ့စီမြင်ကြီး၄ခုဘုရားကသတ်မှတ်ထားတယ်။ဒီ၄မျိုးလွန်ကျူးမိလို့ရှင်ရင်လူသိသည်မသိသည်ဘုံကြီးမဟုတ်တော့ဘူးနော်။စီမြင်ကြီးဘယ်နှခုလဲ၄ခု။အဲအဲ့ဒီ၄ခုကနံပါတ်၁က
ကာမဂုဏ်မိဝဲခြင်းတဲ့ဘယ်လိုမှကာမဂုဏ်ကိုမိဝဲလို့မရဘူးအဲအမျိုးသမီးပဲဖြစ်ဖြစ်အမျိုးသားကိုပဲဖြစ်ဖြစ်တိရစ္ဆာန်ကိုပဲဖြစ်ဖြစ်ကာမဂုဏ်နဲ့ပတ်သက်လို့လွန်ကျူးလို့ရရလားမရပါဘူးခင်ဗျာမရဘူးအဲ့ဒါကြောင့်ကိုးွယ်ရတယ်ရှစ်ခိုးရတယ်လက်အုပ်ချီရတယ်ဆိုတာလေအဲ့ဒီအသေးပဲကြောင့်မဟုတ်ဘူးဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မို့စီမင်းစီကံသူကကြက်ကြက်နန်းနာချမှတ်ထားတယ်ဘာကိုမှလွန်ကျူးလို့မရဘူးဘယ်အရာကိုမှအဲ့ဒါမျိုးလွန်ကျူးကျူးလုပ်လို့မရလွန်ကျူးလိုက်တာနဲ့တပြိုင်နက်သိသိမသိသိအဲ့ဒါလူဖြစ်သွားတယ်အဲ့ဒါကိုပါရာဇိကကြတာတဲ့ဘာကြပါရာဇိကကြပါရာဇိကကြတယ်ဆိုတာကပါဠိလိုပါရာဇိကဆိုမြန်မာလိုပြောရင်သာသနာတော်ကဆုံးရှုံးသွားတယ်ပြောကြည့်ပါသာသနာတော်ကဆုံးရှုံးသွားတယ်အဲ့ဒါကိုဥပမာတွေနဲ့စာပေတွေမှာတော့ပြထားတာရှိတယ်အဲဥပမာအဖြစ်ထမ်းပင်နော်ထမ်းပင်တွေ့ဘူးလေမဟုတ်လားအဲ့ဒီထမ်းပင်ထမ်းပင်ဟာအောက်ကနေပြီးတော့တက်သွားတယ်အပေါ်မှာကျတော့သူ့ရဲ့လေပင်ပုံစံမျိုးတစ်ဆင့်တစ်ဆင့်နဲ့တက်သွားတယ်နော်အပေါ်မှာမရှိဘူးလားအဲ့ဒီထမ်းပင်ဟာလေစစ်ကနေပြတ်သွားမယ်ဆိုရင်နဲ့အဲ့ဒီထမ်းမယ်အသက်ရှင်နိုင်သေးလားမရှင်နိုင်တော့ဒီတိုင်းပဲပါရာဇိကကျသွားတဲ့ပုဂ္ဂိုလ်ဒီလိုလွန်ကျူးမိသွားတဲ့ပုဂ္ဂိုလ်ဒီလည်းပဲအဲ့ဒီထမ်းမယ်ဇက်ပြတ်သွားသလိုပဲပြန်ပြီးတော့အသက်မရှင်နိုင်တော့ဘူးတဲ့သာသနာတော်အတွက်ဘာအတွက်လဲသာသနာတော်အတွက်အဲ့ဒါကြောင့်နံပါတ်၁ကကာမဂုဏ်မှီဝဲခြင်းနောက်နံပါတ်၂ကသူတော်ဘာပစ္စည်းကိုခိုးယူခြင်းနဲ့ပြောကြည့်ပါသူတော်ဘာပစ္စည်းကိုနည်းနည်းလေးကစမခိုးရဘူးအဲ့ဒါမျိုးသွားပြီးတော့ခိုးလိုက်မယ်ဆိုရင်သိသိမသိသိအဲ့ဒီပုဂ္ဂိုလ်ဟာဘာဖြစ်သွားလဲပါရာဇိကကြတယ်ယဟန်မဟုတ်တော့သာသနာတော်ကဆုံးရှုံးသွားတယ်တဲ့အဲ့ဒါကြောင့်စီကံနှစ်ချက်ရှိသွားပြီပေါ့နော်ကာမဂုဏ်မှီဝဲခြင်းရယ်ဒီဘက်ကသူတော်ဘာပစ္စည်းခိုးယူခြင်းရယ်နောက်နံပါတ်1ကကြတော့လူတက်ချင်းနဲ့ဘာလို့ချင်းလူတက်ချင်းအေးဘုံကြီးရန်ဖြစ်တဲ့ပုဂ္ဂိုလ်ကဘယ်လိုမှသူကလူတက်လို့မရဘူးဘယ်လိုအကြောင်းနဲ့မှလူတက်လို့မရဥပမာအဖြစ်ကဲရိုးရိုးကိုဖာသာကိုထတတ်တာကတော့ရှင်းရှင်းလင်းလင်းကြီးပေါ့နော်အဲ့ဒါမျိုးမဟုတ်ဘဲနဲ့ကဲခစ်သေးမှအမျိုးသမီးတယောက်ယောက်ကနေသူ့အခက်ခဲကြုံနေပေါ့ရှင်မရတပည့်တော်ကအခက်ခဲကြုံနေတာအဲ့ဒါကြောင့်မို့ဒီလိုအဘောရှင်တစ်ခုခုလှုပ်ပြစ်ခြင်းနဲ့ရှင်ဘုရားမှာမရီစင်နဲ့ပတ်သက်လို့ဘယ်လိုစီးကောင်းဝါကောင်းလေးတွေရှိသလဲပေါ့ကိုုံပြက်သေးရှင်ဘုရားမှာရှိသလားဘယ်လိုစနစ်နဲ့ဆိုရင်ဒီကိုုံဟာပြက်နိုင်တယ်လေဘုရားအေးအဲ့ဒါမျိုးဆိုရင်ဘုန်းကြီးရန်ကမတိပဲနဲ့သွားပြီးတော့ဘယ်စီးတော့ကြာဘူးတာပဲဘယ်စီးကတော့ကောင်းတယ်အဲ့ဒါမျိုးသွားပြောလိုက်လို့အဲ့ဒီအမျိုးသမီးကသူ့ဘာသာသူသွားဝယ်ပြီးတောက်လို့အဲ့ဒီကိုုံပြက်စည်းသွားရင်အဲ့ဒီဘုံကြီးပါရာဇိကကြတယ်တဲ့အဲ့ဒါကလည်းတော်တော်ကိုဒါနုညံ့သွားပြီးတော့ဗဇက်ဆော့တဲ့အနေနဲ့သွားလှုပ်လိုက်လို့ရပါမလားမရဘူးအဲနောက်တစ်ခုရှိသေးတာကလူတစ်ယောက်ကလောကမှာနေတယ်စီးပွားရေးနဲ့ပဲဖြစ်ဖြစ်ဘာနဲ့ပဲဖြစ်ဖြစ်စိတ်ဓာတ်တွေကြာယောဂါကလည်းဖြစ်တဲ့အခါကျတော့စိတ်ဓာတ်တွေကြာပြီးလောကလူဘဝနေခြင်းစိတ်ကိုမရှိတော့တာအဲ့ဒါနဲ့တွေအဲ့ဒီယဟန်နဲ့လာပြီးတိုင်ဝင်နေပေါ့ရှင်ဗျာတပည့်တော်လောကကြီးစိတ်ကုန်နေဗျာလောကကြီးစိတ်ကုန်တပည့်တော်သိခြင်းနေဗျာသိခြင်းနေအဲ့ဒါတပည့်တော်ဘယ်လိုများဘယ်လိုလုပ်ရရင်ကောင်းမရောဆိုတော့အဲ့ဒါမျိုးလာပြီးတိုင်ဝင်တာကိုအဲ့ဒီယဟန်ကနေအဲ့မှန်တာပေါ့ခမရတလောက်ကျမ်းမာရေးမှမကောင်းတာဒီလိုအစင်မပြေတာတွေဒီလိုရှိနေလို့ကတော့သက်သေးလိုက်တာပဲကောင်းတယ်လို့ตั้วပြီးတော့ဒီဘက်ကတိုက်တွန်းလိုက်ရင်အဲ့ဒါဟိုကသက်သေးသွားရင်ဒီဘုန်းကြီးကလည်းဘုန်းကြီးမဟုတ်တော့ဘူးတဲ့ပါရာဇိကကြဗာကြပါရာဇိကကြအဲ့ဒီသိခါဘုရားတော်တော်ကိုနုညံ့သိမ့်မွေအဲ့ဒါကြောင့်မို့ဘုန်းကြီးရန်နေဆေးမကုပါဘူးဆိုတာလေအဲ့ဒါကြောင့်မို့ပဲနော်တကယ်လို့လက်တက်စမ်းပြီးတော့များဒီဆေးကိုသေးသေးချာချာသင်ထားတာမဟုတ်ဘဲနဲ့ကိုကဆေးထိုးချလိုက်လို့ဒီအပ်ပြန်နှုတ်လိုက်တယ်ဟိုကသေသွားမယ်ဆိုရင်အဲ့ဒီဘုန်းကြီးသွားတော့တာပဲဟုတ်တယ်မလားအဲ့ဒါမျိုးတွေဖြစ်ပြီးတော့လူတက်မှုတွေပါလေဘယ်လိုပုံစံမျိုးနဲ့မှတက်လို့မရဘူးအဲ့ဒါဆိုရင်ပါရာဇိကကြတယ်ဘယ်နှချက်ရကာမဂုဏ်မိဝဲခြင်းရယ်သူတော်ဘာပစ္စည်းခိုးယူခြင်းရယ်လူတက်ခြင်းရယ်အဲ့ဒီ၃မျိုးနောက်တစ်ခုကလိညာပြောဆိုခြင်းတဲ့
ပါတယ်လေလိညာပြောဆိုခြင်းလိညာရဲ့အပိုင်းမှာလည်းပဲအစင့်မြင့်လိန်နည်းတွေရှိတယ်ပေါ့နော်သာသနာတော်ကအစင့်မြင့်လိန်နေဆိုတာကသာသနာဘောင်မှာနေပြီးတော့လူတွေကိုပြောတယ်ပေါ့အေးဦးဇင်းတို့ကတော့ဘုန်းကြီးတို့ကတော့တရားထိုင်လိုက်တဲ့နန်းမှာဘယ်လိုဇံကိုရတာဘယ်လိုဇံဝင်သားပြီးတော့နေလိုက်တယ်အေးတစင့်တစင့်ဉာဏ်တွေကိုတက်သွားပြီးတော့မတရားကိုဘယ်လိုရတောတာဘာဘယ်လိုဖြစ်တာတကရာကဘယ်လိုဖြစ်တာအနာကဘယ်လိုဖြစ်တာယဟန္တာဘယ်လိုဖြစ်တာဦးဇင်းကတော့ယဟန္တာပဲအဲ့ဒါမျိုးသွားပြီးတော့ဗဇက်ကနေပြောလိုက်တာနဲ့တပြိုင်နက်သွားတော့တာပဲတဲ့အဲ့ဒါပါရာဇိကကြဘာလို့ဒီလောက်လေးပြောယုံနဲ့ရှင်မယာပါရာဇိကသာသနာဘောင်မှာဆုံးရှုံးသွားရတာလေလို့ပြောရင်သာသနာတော်မှာနေပြီးလှုပ်ရှားတာတွေပေါ်လာမှာစိုးလို့ပဲလှုပ်ရှားတာတွေဆိုတာကဥပမာတာမန်အဖြစ်နေတဲ့ပုဂ္ဂိုလ်နဲ့ဒီဘက်ကယဟန္တာပါလို့ပြောထားလိုက်လို့ရှင်လူတော်တော်များများကယဟန္တာကိုစိတ်ဝင်စားတော့စိတ်ဝင်စားကြပြီသူစီကိုတွားမယ်လူမဲ့တန်းမဲ့ဆိုအဲ့ဒီလူတဲ့တန်းတဲ့ပစ္စည်းတွေက तू ကတစ်ဖက်လက်နဲ့ခိုးသလိုတွေအကုန်ဖြစ်သွားတဲ့အတွက်ကြောင့်မို့ဟိုကလူကြတဲ့တန်းကြတဲ့ပုဂ္ဂိုလ်အတွက်လည်းသွားထိခိုက်တယ်သူ့အတွက်လည်းထိခိုက်တယ်အဲ့ဒါမျိုးလုတ်ကင်စားတောက်တာတွေပေါ်လာမှဆိုတဲ့အတွက်ကြောင့်ဖះကဇံရပါတယ်မက်ရပါတယ်ဖို့ရပါတယ်ပြောလည်းမပြောရဘူးအဲလိန်လည်းမလိန်ရဘူးဆိုပြီးတော့အဲ့ဒါမျိုးတင်းတင်းကြက်ကြက်သမတ်ထားတဲ့စီကံဘယ်နှချက်လဲ၄ချက်ရှိတယ်။အဲ့ဒါကြောင့်လက်အုပ်ချီနေရတာဟုတ်တယ်မို့လား။အေးအဲ့ဒါကြောင့်မို့လက်အုပ်ချီနေကြတာ။အဲ့ဒါကြောင့်မို့တခါတလေဦးဇင်းတို့ foreigner ကြောင်းရောက်ပါရောက်ဆိုမေးတာရှိတယ်။မင်းလဲလူပဲ၊သူလဲလူပဲ။ဘာလို့သူတို့က respect တွေလုပ်နေရတာလဲ။လက်အုပ်ချီပြီးမင်းကိုဘာလို့ရှ िख ိုးနေရတာလဲ။သူတို့ကအဲ့ဒါမျိုးပြောတာတွေရှိတယ်ပေါ့။အဲအဓိကရှ िख ိုးတာကတော့ဦးဇင်းတို့အသွင်အပြင်ကိုရှ िख ိုးခြင်းသီလကိုရှ िख ိုးခြင်းပြောကြည့်ပါအသွင်အပြင်ကိုရှ िख ိုးခြင်းသီလကိုရှ िख ိုးခြင်းအသွင်ပြင်ကြည့်ရင်လူနဲ့ဘုံကြီးကြွားနေတာတွေမရှိဘူးလားအဲ့ဒီအသွင်အပြင်ရောက်မှုရှ िख ိုးတာတွေလည်းရှိနောက်သီလအပြင်ကြည့်လိုက်လို့ရှင်ရင်ဘုံကြီးတစ်ပါးကသာသနာဘောင်ကိုရောက်လာပြီဆိုရင်လိုခြင်းသည်ဖြစ်စီမလိုခြင်းသည်ဖြစ်စီသူစောင့်ထိုင်ရတဲ့သီလသည်228ပုဒ်ရှိဘယ်နှပုဒ်ရှိ228ပုဒ်ရှိအဲ့ဒီ228တွေထဲမှာခုနကတော့အပြင်းထန်ဆုံးလိုက်နာကျင့်သုံးပြီးမကျူးလွန်အောင်စောင့်ရှောက်ရတာဘယ်နှပုဒ်လဲ4ပုဒ်ရှိတယ်အဲ့ဒီဟာတွေအပါဝင်ပေါ့ကျန်တဲ့စီကံရူပေါင်း228တွေရှိတယ်အဲ့လိုဆိုတော့လူသားကနေပြီးတော့ဝိချရရတယ်ဆိုတာကြတော့လူဖြစ်တဲ့ပုဂ္ဂိုလ်မှာကြည့်လိုက်ရင်အမြဲတမ်းစောင့်ထိန်တဲ့သီလဘယ်နှပါးသီလ5ပါးသီလ5ပါးနဲ့ရှင်ကြည့်ရင်ဟိုက222နောက်ထပ်ตาနေသေးတယ်ဟုတ်တယ်မဟုတ်လားအဲ့ဒီသီလတွေအတွက်အဲဝိချာနေကြရတာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မို့ကိုဝိချာရရင်လေဘာကြောင့်ဝိချာရတယ်ဆိုတာလဲနားလည်ဖို့လိုတယ်ပေါ့တခါလေဦးဇင်းတို့ဘုရားဘာသာရဲ့ tradition လေးတွေကဟိုကြကြနာနာသိဖို့လိုတယ်ပေါ့နော်ဦးဇင်းတို့ဒီဖယားနဲ့ပတ်သက်ပြီးတော့နော်ဖယားဒီမှာလည်းပဲလှူထားတာနော်ဒါတော့ဘာတွေတော့မသိဘူးเนาะအစ်စ်တည်းလားအဝါတွေလားဟုတ်လားအဲအဲ့ဒါမျိုးနဲ့ပတ်သက်ပြီးတော့လဲเนาะသိဖို့ရလေးရှိတယ်ဟိုကိုလုပ်တဲ့လုပ်ငန်းကိုသိဖို့ဆိုတဲ့အပိုင်းမှာဖယားကိုပန်းလူကြတာမရှိဘူးလားဖယားပန်းလူကြတယ်ဆိုတော့အဲ့ဒီပန်းလူရတယ်ဆိုရင်ချို့မေးလိုက်လို့ရှင်ဘာလို့ပန်းလူတယ်လဲလို့ပြောရင်ကုသိုလ်ရခြင်းလို့ဒီလောက်လေးပြန်ဖြေတာရှိတယ်ကုသိုလ်ကတော့ဒါကုသိုလ်ရခြင်းလို့တူတာပေါ့ဘယ်သူမှအကုသိုလ်ရခြင်းလို့တူတဲ့လူမရှိဘူးဒီလောက်လေးဖြည့်လိုက်ရုံနဲ့ပြည့်စုံသလားဆိုတော့မပြည့်စုံသေးဘူးနော်ဘာလို့ပန်းလူတယ်လဲဆိုတော့အနိစ္စလက္ခဏာထင်အောင်လို့ပြောကြည့်ပါအနိစ္စလက္ခဏာထင်အောင်လို့အနိစ္စလက္ခဏာထင်အောင်ဆိုတော့မတိမြဲဘူးဆိုတာထင်အောင်လို့အခုပန်းဖရာမှလှူထားလိုက်တယ်ပထမလှူထားတော့ပန်းဟာလန်းလန်းဆန်းဆန်းလက်လက်ဆက်ဆက်နောက်ရက်လေးတွေတော်တော်ကြားလာရင်အဲ့ဒီပန်းလေးကဘာဖြစ်လဲညှိုးနှွမ်းလာတယ်တဖြည်းဖြည်းနဲ့အင်အားတွေပြော့ညှိုးနှွမ်းလာတယ်နောက်ဆက်ပြီးတော့သာထားလိုက်ရင်အဲ့ဒီပန်းဘာဖြစ်သွားအကုန်လုံးတဖြည်းဖြည်းနဲ့ခြောက်ပြီးတော့ကျွေကြတဲ့အဆင်မျိုးအထိမရောက်ဘူးလားအင်းကျွေကြတဲ့အဆင်မျိုးအထိရောက်တော့ပထမကလန်းဆန်းနေတယ်နောက်ပြီးတော့ညှိုးနှွမ်းသွားတယ်ပြီးတော့ကျွေကြတဲ့အဆင်အဲ့ဒီအဆင်မျိုးကိုရောက်သွားအဲ့ဒါတွေကဘာပြနေတာလဲလို့ပြောရင်
ဖယားကန်းကိုလာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းထိုင်ဝစ်ချလိုက်လို့ရှိရင်အဲ့ဒီလှူထားတဲ့ဖယားပန်းကိုကြည့်ပြီးတော့လန်းလန်းဆန်းဆန်းလေးရှိနေတဲ့အခိုက်တန့်မှာဩဒီလိုလန်းဆန်းတယ်ငါဘဝဒီလေခုကြည့်လိုက်ရင်လန်းလန်းဆန်းဆန်းကျမ်းမာရေးတွေလည်းကောင်းတော့မယ်နောက်ရက်ကိုတစ်ခါသွားပြီးတော့ကြည့်လိုက်တော့နောက်တဖြည်းဖြည်းနဲ့ကြားလာတော့အဲ့ဒီပန်းကညှိုးနွမ်းတာဩတကယ်တမ်းကတော့လန်းဆန်းခြင်းရဲ့နောက်မှာညှိုးနွမ်းခြင်းနဲ့ဆက်တိုက်သွားနေပါလားငါလည်းပဲဒီခန္ဓာရလာဇာတိနဲ့စပြီးရင်ဘာလာမှာလဲဇရာလာမှာဟုတ်တယ်မလားအဲ့လိုဆိုမတီမြဲတဲ့သဘောနောက်အဲ့ဒီပန်းလေးကညှိုးနွမ်းပြီးတော့အောက်ကိုပြုတ်ကျတဲ့အဆင့်မျိုးအဲ့ဒါဆိုရင်ဩနောက်ဆုံးမှာတော့သေဆုံးခြင်းနဲ့အဆုံးသတ်ရပါလားလို့ဖျားကိုဝစ်ချတိုင်းဝစ်ချတိုင်းအဲ့ဒီအမြင်လေးတွေအဲ့ဒီအတွေးလေးတွေရနေဖို့ရအတွက်ပန်းကိုအစ်စ်လူဖို့လိုတယ်ဒီဟာကိုနားမလည်တဲ့ပုဂ္ဂိုလ်ကြတော့ဖျားပန်းလူထားလိုက်တာကဘယ်လိုပန်းလို့ဆိုပလတ်စတိတ်ပန်းလူထားလိုက်ပလတ်စတိတ်ပန်းလူထားလိုက်တော့တရက်လေဒီတိုင်းနောက်ရက်လေဒီတိုင်းလူကလည်းအဲ့လိုမျိုးဖြစ်သွားပြီးတော့ကိုယ့်ကိုယ်ကိုတီမြဲတဲ့ချင်သွားပြီးတော့အတ္တတွေမာနတွေတက်လာတတ်တယ်တဲ့အဲ့ဒါကြောင့်မို့ကိုလုတ်တဲ့လုပ်ငန်းလေးတွေလည်းပြီးဖို့လိုသလားမလိုလားလိုပါတယ်အဲဒါဟုတ်ကြားဖောက်ပြီးတော့ဆက်ဆက်သွားလို့ပြောပြတာခုနဝစ်ချရရဲဆိုတာလေအဲ့ဒီအတွေ့အကြောင်းမို့ဒါဝစ်ချနေကြတာသီလတွေကွာနေတဲ့အတွေ့အကြောင်းအသွင်ပြင်းနေကွာနေတဲ့အတွေ့အကြောင်းမို့အဲဝစ်ချရရဲတဲ့အဲ့ဒါကြောင့်မို့အဲ့ဒီလိုစီကန်းနေအသေးစိတ်သိခြင်းရင်ဝိနယပိတကကိုဖတ်ရမယ်ဘာလို့ဖတ်ရဝိနည်းပိတကကိုဖတ်ရမယ်အေးမာဂဏယုံဆရာတော်ကြီးရေးတဲ့တဲမှာဆိုရင်တော့နော်ဖရာဥပရေတော်ကြီးဆိုတော့အဲ့လောက်ရှိနော်ဖရာဥပရေတော်ကြီးဆိုတော့အဲ့ဒါဘုန်းကြီးယန်းနေကျင့်သုံးရတဲ့သိက္ခာပုဒ်အဲ့ဒီတဲမှာစုပေါင်းပြီးပြအဲအဓိကကတော့ဒီ၄ဘုတ်ဒီ၄ဘုတ်လွန်ကျူးသွားရင်တော့အဲ့ဒီပုဂ္ဂိုလ်ကဘယ်လိုမှသာသနာပေါင်နဲ့သူနဲ့အဆင်ပြေသေးလားမပြေတော့ဘူးတဲ့အဲ့ဒါမျိုးတွေစုပေါင်းပြီးတော့ပြတဲ့ပိတကတ်ကိုနွန်တောင်းတလုံးလေးကိုအကုန်ထဲ့လိုက်တယ်အဲ့ဒါကိုစီမင်းစီကန်းဆိုတဲ့တောင်းညမာလိုပြောလို့ရှိရင်ဝိနယပိတကာတဲ့ဘာပိတကာဝိနယပိတကာကဲနောက်တစ်ခုကသုတ်တန်တပိတကာတဲ့ဘာပိတကာသုတ်တန်တပိတကာအေးသုတ်တန်တဆိုတာခြီကျိုးလို့အဓိပ္ပာယ်ရခြီကျိုးပြောကြည့်ပါဦးဗါတယ်လေခြီကျိုးဦးဇင်းတို့ကျိုးလေးတွေကြစ်ထားတာမရှိဘူးလားခြီကျိုးဒီလိုဆောက်ဦးတွေဆောက်တော့မယ်ဆိုရင်ရှေးတုန်းကသုံးညတာကတယောက်ကဟိုဘက်ဒေါင်းကနေရတယ်တယောက်ကဟိုဘက်ဒေါင်းကနေပြီးတော့ဘာလို့อ่ะဆွဲရဘာလို့ကျိုးဆွဲတာလဲလို့ပြောရင်ဖြောင်းအောင်လို့တန်းအောင်လို့မကွိအောင်မကောက်အောင်လို့နော်ကျိုးဆွဲပြီးတော့တန်းတယ်အဲ့ဒါကိုသုတ်တန်တဗါတယ်လေသုတ်တန်တเออตุฏฐันตาเนี่ยไอ้อันမျိုးจู้ซ้วยပြီးတော့ဖြောင်းအောင်တန်းအောင်လို့လုပ်တဲ့ဟာကိုตุฏฐันตาไอ้อันเนี่ยบาเนี่ยနှိုင်းရှင်ထားလဲပြောတော့ဖရာရဲ့ဟောထားတဲ့ဇလန်းဇက်ွက်တရားတွေမရှိဘူးလားဇလန်းဇက်ွက်ဥပမာအနာရဘိန်တထေးကြီးရဲ့ဘဝအကြောင်းနေဓမ္မိကဥပဒကရဲ့ဘဝအကြောင်းနေအဇတသက်မင်းသားရဲ့ဘဝအကြောင်းနေဒေဝရတ်ရဲ့ဘဝအကြောင်းနေအဲ့อันမျိုးဇလန်းဇက်ွက်တွေเนี่ยတင်ပြထားတာရှိတယ်အဲ့ဒီဇလန်းဇက်ွက်များသည်ဒုသူတော်စင်တို့အတွက်ကျိုးပဲတဲ့နော်ဗါတယ်လေကျိုးပဲကိုဘဝကိုဖြောင်းတန်းအောင်သွားမယ်ဆိုရင်အဲ့ဒီဇလန်းတွေကဥပမာအဇတတက်ရဲ့ဇလန်းကိုဖတ်ကြည့်လိုက်အဇတတက်မင်းသားဟာနော်ငယ်စဉ်ကစအဖေကသိပ်ပြီးတော့ချစ်အလိုလိုက်တယ်ဘာသာရေးဘာမှလုပ်မပေးဘူးဒီတိုင်းပဲပြစ်ထားတယ်ပြီးတော့အရွယ်တော်လေးရောက်လာတဲ့အခါလန်းလွဲတယ်ဆရာလွဲတယ်ဘာလွဲတယ်ဆရာလွဲတယ်ဆရာလွဲပြီးတော့အဲ့ဒီဆရာကချားရောက်တဲ့ဘက်ကိုသူပါသွားပြီးတော့တဖြည်းဖြည်းနဲ့သူ့တပည့်ဖြစ်သွားသူ့တပည့်ဖြစ်လဲလာရောတဖြည်းဖြည်းနဲ့ပိုင်လာပြီဆိုတဲ့အခါအဖေကိုပါတတ်ခိုင်းဘာဘုရားတတ်ခိုင်းဒေဝရတ်ကအဖေကိုတတ်ခိုင်းအဲ့ဒါနဲ့တင်အဖေတတ်ရင်မတင့်တော်ဘူးမဟုတ်ဘူးလားပြောသေးတယ်ဒါပေမဲ့ဟိုဘက်ကဆက်တွန်းတယ်ဟုတ်မင်းရဲ့အဖေကခုချိန်အသက်ကလည်းတအားကြီးကြီးသေးတာမဟုတ်ကျမ်းမာကြီးတွေကလည်းအကောင်းကြီးဆိုတော့မင်းဒီတိုင်းမှာထိုင်နေလို့ကတော့ထီးနှန်းစည်းစိမ်အတော်နဲ့ရမှာမဟုတ်ဘူးသူ့သက်ပြီးမင်းထီးနှန်းอยู่မှရမှာပေါ့အဲ့ဒါမျိုးလှုပ်လိုက်တဲ့အတွက်ကြောင့်ပထမစပြီးတော့ဖမ်းနေ
ဖမ်းပြီးတော့ထောင်ချရဲထောင်ချပြီးထမင်းမကြွေးပဲနဲ့ထားရဲဟိုကသောတာပန်ရှင်မင်းကြီးဆိုတော့အတော်နဲ့မသေးဘူးနော်ထမင်းမစားရပဲနဲ့နေတာတောင်ပုံမှန်လမ်းလေးလျှောက်ပြီးညံ့ညတ်တာဖြစ်နေတဲ့အတွက်ကြောင့်အတော်နဲ့မသေးဘူးအဲ့ဒါကိုမေးတယ်ငါအဖေဘလို့နေတယ်လဲအဲသင်ရဲ့အဖေကတော့ခုချိန်ထိဘာမှမဖြစ်သေးဘူးပုံမှန်လမ်းလျှောက်နေတဲ့အတွက်ကြောင့်သွားနိုင်လာနိုင်ပုံမှန်ကျမ်းမာရေးကောင်းနေတော့မယ်ဒီလိုဆိုလမ်းလျှောက်တယ်ဆိုတော့ခြေထောက်နဲ့လျှောက်ခြေထောက်ကလမ်းမလျှောက်နိုင်အောင်လှုပ်ပြစ်မှဒီပုဂ္ဂိုလ်ဟာလမ်းမလျှောက်နိုင်မှမြ мян သေးမှာပဲဆိုအဲ့ဒါနဲ့တဆင့်တက်ပြီးတော့ခြေဘဝကိုမလှုပ်တာလေဓာခွဲရတဲ့အဆင့်မျိုးထိတဖြည်းဖြည်းနဲ့ကြံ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 သွားပြီးတော့နောက်ဆုံးအဲ့ဒီပြစ်မှုကြီးလွန်ကျူးလိုက်တယ်အဲလွန်ကျူးပြီးတော့သူ့အဖေကဒီဘက်ကသေးသူကလည်းပဲသားတော်လေးတပါအမွေးအဲ့ဒါမျိုးသွားပြီးတော့ဆုံတော့သူ့သားလေးကြည့်ပြီးတော့မှသိချစ်တဲ့မေတ္တာတွေကနော်ဖြစ်တော့အဲ့ဒါသူ့အမေကဝေရီဟီတဲ့ဒီဘက်ကနော်ဒီအဇတတမင်းသားရဲ့အမေကဝေဒီဟီဝေရီဟီအဲ့ဒီမိဖုရားကြီးပေါ့နော်မိဖုရားကြီးသူ့ရဲ့အမေကိုမေးကြည့်တယ်ကျွန်တော်ရဲ့အဖေကလည်းကျွန်တော်ကိုဒီလိုပဲချစ်သလားသူပြောတော့လူမိုက်မင်းချစ်တယ်ဆိုတာတာမန်မင်းအဖေရဲ့ချစ်တာတွေကိုမင်းပြောပြရရင်မင်းငယ်စဉ်တုန်းကဆိုပြီးတော့ခုနတော့ကအနာပေါက်တာနဲ့ပတ်သက်ပြီးတော့ခုနာပေါက်တာမရှိဘူးလားဟဲ့ခုနာပေါက်တယ်ကလေးကဒီအနာကြောင့်ငိုတယ်ငိုတဲ့အခါဖခင်ကြီးကနော်မိခင်ကမချော့နိုင်တော့ဘယ်လိုမှမလုံနိုင်တော့အဖေစီပဲပြစ်ထားတယ်ကဲသင်သာချော့တော့ကျုပ်ကတော့လက်မြောက်ပြီဆိုကြည့်လိုက်တော့အနာတွေ့အဲ့ဒီအနာတွေ့တဲ့အခါဒီအနာဟာရင့်လာပြီးတော့အထဲတဲကနေပြည်တယ်ပြီးကြိုက်လို့သာငါကလေးမနေနိုင်တာပဲဆိုတော့ဒဲတွင်ထားပါဇက်သေးမှာဆိုလိုချင်တာကပါဇက်သေးကအာငွေ့ရှိတယ်အပေါ်အပူနဲ့အဲ့ဒါနဲ့အချိန်ပေးထားလိုက်တော့မီးကင်ပေးထားတယ်လို့လေတဖြည်းဖြည်းနဲ့အချိန်တက်တက်လာတော့ပူလာတယ်ကလေးကအဲ့ဒါလေးနဲ့ပဲအသာနေရင်းနဲ့အိပ်ပျော်သွားနော်နောက်ပိုင်းမှာပူအားကြီးလာတော့အနာပါဖြစ်သွားပေါက်သွားတယ်အဲ့ဒီပေါက်သွားတော့သူစဉ်းစားတယ်ပါဇက်သေးပြည်လေကြနော်ဗိမာတာရမင်းရဲ့ပါဇက်သေးကိုပြည်လေကြတဲ့ခါဒီကလေးရဲ့လက်ကိုအပြင်ထုတ်ပြီးတော့ထွေးလိုက်မယ်ဆိုရင်သူ့သားလေးအပြင်ဒီလိုထုတ်လိုက်တဲ့အချိန်မှာနိုးသွားပြီးတော့ကလေးခံစားရမှစိုးတဲ့အတွက်ကြောင့်ဘာလုပ်ပြလိုက်မျိုးချပြလိုက်တယ်အဲ့ဒါ၄ပြောတဲ့အခါကျတော့အဲသူ့ရဲ့အဖေနဲ့ပတ်သက်လို့နောင်တရအကြီးအကျယ်ကိုသူရသွားပြီးတော့ညာဘက်ရောက်တဲ့အခါမအိပ်နိုင်နော်သူတစ်ပါးတွေကအိပ်ပျော်နေတယ်သူကအပေါ်နန်းတော်ပေါ်မှာတက်ပြီးတော့တယောက်တည်းဟိုကြည့်ဒီကြည့်အဲကျန်တဲ့ပုံကိုယ်တွေကအိတ်နေပြီမဲ့သူ့မှာအိတ်လို့မရအဲ့ဒီအချိန်မှာအဲအမတ်တွေကိုပြောကြတယ်ငါအိတ်လို့မရဘူးဖြစ်ဒီလိုအချိန်လေးမှာလကလည်းပဲသာသာလေးဆရာတဦးတယောက်စီမှာသွားပြီးတော့နော်ဒီဘာသာရေးဆရာတဦးတယောက်စီမှာသွားပြီးတော့တရားနာရရင်ခေါင်းမှာပဲဆိုအဲ့ဒါမျိုးပြောတော့ဆရာအမျိုးမျိုးအမျိုးမျိုးပြောကြတော့အဲ့ဒီအမတ်တွေထဲမှာဇီဝကကြောက်တယ်မလားအေးဇီဝကကလည်းပါတော့သူကတော့ငုတ်တုတ်ပဲထိုင်းတယ်ကျန်တဲ့လူတွေပြောတာသူမပြောမပြောတော့ဒီဘက်ကအဇာတသက်ကမင်းမာရောဆရာမရှိဘူးလားလို့ပြောတော့ရှိပါတယ်တဲ့အဲရှိပါတယ်ဆိုတော့ကဲဘသူလဲဆိုတော့အဲ့ဒီကျမှဖျားနဲ့တွေ့သွားဖျားနဲ့တွေ့ပြီညာဘက်မှာအဲ့ဖျားစီကိုသွားကြတယ်ဘယ်ချိန်မှာသွားလဲညာဘက်မှာသွားကြတာအစီမံနေအမျိုးမျိုးလောက်ပါနော်အဲ့ဒီခေတ်ကတော့ဒီဟွာတွေရှိတာတော့ဆင်မြင်နေနဲ့ပဲသွားကြတာဆိုတော့ဆင်900အကုန်တန်းစီပြီးတော့အဲ့ဒီအပေါ်မှာဆင်ဥစည်းလုတ်တဲ့ပုဂ္ဂိုလ်ကအမျိုးသားမဟုတ်ဘူးအမျိုးသမီးတွေကိုအမျိုးသားပုံစံအတိုင်းဝတ်ဆင်ပြီးတော့ဆင်ပေါ်ကနေပြီးတော့နော်အဲ့ဒီတင်ပြီးတော့ဒီမင်းကြီးကိုအဲ့ဒီကိုလိုက်ပြီးတော့ပို့ကြဘာကြောင့်အမျိုးသမီးတွေကိုအဲ့ဒီပေါ်ခန့်တာလဲဆိုအမျိုးသားဆိုရင်သူကကြောက်ပြီးတော့မလိုက်မှဆိုလို့သူ့ကိုလမ်းမှမြန်လုတ်ကြံပြစ်မလားသူတပားကိုပြစ်မှားထားတဲ့ပုံကိုဒီဘသူ့ကိုမှမယုံတော့ဟုတ်တယ်မလားသူကိုယ်တိုင်ကကြီးကြီးကျယ်ကျယ်ကြီးအပြစ်ကိုလွန်ကျူးထားတော့သူ့ကိုလည်းဒီလိုတုံ့ပြန်ငယ်ကြီးတဲ့အကုန်ထင်းနေနော်အဲ့ဒါမျိုးဖြစ်ပြီးတော့အမျိုးသမီးတွေနဲ့ကြီးတဲ့ဇီဝကကအဲ့ဒါစီရင်ပေးပြီးဖရားစီရောက်သွားတော့ဟိုမှာတန်ငါးပေါင်းများစွာထိုင်းနေကြထိုင်းနေပြီမဲ့အတန်တန်မှမကြရဘူးတိတ်ပြီးတော့နေတော့အဲ့ဒါသူလန့်သွားတယ်တုပ်ထဲလည်းပဲဒီတုတ်တဲ့တရက်ပင်တုတ်တဲ့ခေါ်သွားတာဆိုတော့
အဲ့ဒါဇီဝကကိုမေးတယ်မင်းဖျားရှိတယ်ဆိုတာရောဟုတ်ရဲ့လားမင်းငါ့ကိုမြန်တမင်ဒီဘက်ကိုလှုပ်ကြံမှုခေါ်လာတာလားအာမဟုတ်ရပါဘူးအရှင်မင်းကြီးဟိုမှာရှိပါတယ်ဆိုတော့ဖျားကတရင်သုံးတန်ဃာတော်များကလည်းတရင်သုံးငြိမ်ပြီးတော့တရားရှုမှတ်နေတဲ့ရှုခင်းလေးကိုတွေ့လိုက်တဲ့အခါသူ့သားသွားပြီးသတိရတယ်ဒီလိုထဲမှာငါသားလေးမြန်ပါရင်ဘလောက်ကောင်းမလဲရန်တန်ဃာတဲ့ငါသားလေးမြန်ပါရင်ဘလောက်ကောင်းမလဲဆိုတော့သူ့စိတ်ထဲမှာအဲ့ဒါမျိုးဖြစ်မိတယ်အဲ့ဒါနဲ့လေဖရာစီရောက်တယ်ဝင်ပြီးဝေချတယ်တောင်းမှန်တယ်တပည့်တော်အကြီးကျယ်အပြစ်ကြီးလွန်ကျူးမိပါတယ်မှားပါတယ်ဖရာနောင်ကိုတပည့်တော်မမှားပါဘူးဆိုတာလေးကိုတပည့်တော်ဝန်ခံခြင်းလို့ဒီကိုလာတာပါဖရာဆိုအဲ့မှာဖရာကနေပြီးတော့အဲသူ့ကိုတရားဟောလွတ်လိုက်တော့အဲ့ဒီအချိန်မှာပဲသူဟာလုံးဝကိုစိတ်ပြောင်းသွားပြီးတော့ဘာသာရေးသမားဖြစ်သွားအဲ့ဒီအချိန်ကနေစပြီးတော့အဲ့ကြတော့စဉ်းစားကြည့်ရင်ဘဝဟာမနစ်နာဘူးလားမနစ်နာပါဘူးနစ်နာကိုယ့်ရဲ့မိဘကိုပြန်တတ်ထားတဲ့ပုဂ္ဂိုလ်ဘလောက်ကောင်းအောင်လုပ်လို့ဒီဘဝမှာတော့ထူးထူးခြားခြားတရားရဖို့ရှိသေးလားမရှိပါဘူးမိဘနှစ်ပါးကိုတတ်ထားတဲ့ပုဂ္ဂိုလ်ဘလို့မှမရတော့ဒီနှန်းလေးမှာဟိုကံကြီး၅ပါးဆိုတာသိတယ်မို့လားမသိပါဘူးအမေကိုတတ်ခြင်းအဖေကိုတတ်ခြင်းယဟန္တာကိုတတ်ခြင်းဘယ်နှမျိုးရ3မျိုးပြောကြည့်ပါအဖေကိုတတ်ခြင်းမိကိုတတ်ခြင်းယန္တာကိုတတ်ခြင်းနောက်ဖယားကိုသွေးစိမ့်တယ်အောင်ပြုလုပ်ခြင်းဒဏ်ရာရအောင်လုပ်တာပါနော်ဖယားကိုသွေးစိမ့်တယ်အောင်ပြုလုပ်ခြင်းတဲ့နောက်တစ်ခုကတန်ငါကိုဂိုင်းခွဲခြင်းပြောကြည့်ပါတန်ငါကိုဂိုင်းခွဲခြင်းအဲ့ဒီ5မျိုးဒုသူရစင်များလွန်ကျူးမိရင်အဲ့ဒီပုဂ္ဂိုလ်ဟာနလံမထူတော့ဘူးမိဘရဲ့ဂုံကျေးဇူးဟာမြင့်လွန်းတဲ့အတွက်ကြောင့်မို့သွားပြီးတော့တက်လိုက်ရင်အဲ့ဒီပုဂ္ဂိုလ်သွားတာပဲအဲ့ဒါကိုကြီးလေးတဲ့ကံဘာကံနဲ့ကြီးလေးတဲ့ကံဂရုကံနော်အဲ့ဒီကံကြီးလွန်ကျူးထားတဲ့ပုဂ္ဂိုလ်ကိုဖျားတတ်တော်ထင်ရှားရှိရင်တောင်မှဖျားမကယ်နိုင်ဘူးတဲ့အဲ့ဒါကြောင့်လောကလူဘဝနေသူရောကိုရောပဲပေါ့ဒီငါးမျိုးကိုတော့မလွန်ကျူးမိအောင်နေဖို့လိုတယ်ဟုတ်တယ်မလားအလွန်အပြစ်ကြီးတယ်ပေါ့အဲ့ဒါခုဒီမှာလည်းပဲတရားတွေလည်းနားတယ်ဖျားနဲ့လည်းတွေ့တယ်တလျှောက်လုံးလည်းပဲနောက်ပိုင်းသာသနာကိုကြီးညိုသွားတယ်နောက်ပိုင်းဘလောက်ထိကြီးညိုဆိုဖျားပရိနိဗ္ဗာန်စံသွားတဲ့နောက်ပိုင်းမှာပထမတန်ခါရဲ့နာတင်နာပြီးရင်အဇာတသက်ရဲ့ကုသိုလ်နဲ့တင်နာရှင်မရတို့ကဆောင်ရွက်တင်နာဆောင်ရွက်တပည့်တော်ကဒီဘက်ကလူအချက်မှန်သမျှကိုအကုန်လုံးထောက်ပံ့ပေးပါမယ်ဖျားဆိုပြီးတော့အဲ့ဒီလောက်လုပ်ပေမဲ့အဲ့ဒီပုဂ္ဂိုလ်ဟာငရဲကြာသလားမကြာဘူးလားချရတာပဲဟုတ်လားအေးအဲ့ဒါကြောင့်မို့ဒုသူရစင်များအဲ့ဒီလိုဇလန်းဇက်ွက်တွေများစွာတင်ပြထားတာတုတ်တန်တပိတကဘာပိတကတုတ်တန်တပိတကအေးအဲ့ဒီဇလန်းဇက်ွက်တွေဒီနောင်လာနောင်သားတို့အတွက်ကျိုးပဲတဲ့စပေတိုင်းပြောရင်တော့တမြင်ကျိုးဘာကျိုးတမြင်ကျိုးတမြင်ကျိုးဆိုတာဒီလိုဒီလိုညီအောင်ဆွဲတဲ့ကျိုးအဲ့ဒီကျိုးအကိုဖြောင်းမြောင်တန်တန်ဆွဲပြတယ်လို့ပဲဘဝနဲ့ပတ်သက်ပြီးရှောင်တဲ့နာကိုဘာလို့ ਆ ရှောင်ရမယ်လိုက်နာကျင့်သုံးတဲ့နာကိုလိုက်နာကျင့်သုံးမှုရတယ်ဖြောင်းမြောင်တန်တန်ဖြစ်အောင်ဆွဲပြထားတဲ့အဲဒီကျိုးနဲ့သွားပြီးတော့နှိုင်းရှင်ပြအဲဒါကြောင့်သုတ်တန်တပိတကတဲ့အဲဒါကြောင့်ဒုသူရစင်များကဇလန်းဇက်ွက်တွေကိုဖတ်ခြင်းနဲ့ဆိုရင်ဘယ်ပိတကဖတ်ရသုတ်တန်တပိတကဖတ်ရအေးဦးဇင်းတို့တိုက်တွန်းညင်တော့သုတ်တန်တပိတကထဲမှာဖတ်စေခြင်းနဲ့ဟိုပိတကတော့ဓမ္မပရအထကရာပြောကြည့်ပါဓမ္မပရအထကရာဓမ္မပရအထကရာမှာသွားပြီးတော့ကြည့်ရင်တော်တော်ကိုလိုက်နာကျင့်သုံးစရာကောင်းနော်နမူနာအဖြစ်ကြည့်ရင်မနောပုပ်ပင်ကမာဓမ္မမနောတစ္ထာမနောမယမနတာစေပဒုဋ္ဌေနဘာတတိဝါကရောတိဝါတတောနံဒုက္ခမနွေတိစက္ကံဝဝတောပရံနဲ့အဲ့ဒါဓမ္မပရအထကရာရဲ့ပထမဥဆုံးဇလန်းကဂါထာလေးတစ်ခုပေါ့နော်မြန်မာလိုဘာပြောလဲဆိုတော့အရာရာမှာစိတ်တာဗရာဏဗါတယ်လေရာရာမှာစိတ်တာဗရာဏအဲ့ဒီစိတ်ထားလေးကညံ့သွားရင်အပြောတွေညံ့တယ်လှုပ်ရက်တွေညံ့တယ်အဲ့ဒီညံ့တာတွေနဲ့လှုပ်မိပြီဆိုရင်စက္ကံဝဝဟတောဗရံဘုရားလက်ထက်ကတော့နွားလဲစီလို့နွားလဲနဲ့ဥပမာပြထားတယ်ရှိကနွားကဆွဲတယ်နော်နောက်ကနေလှဲကကတ်ပြီးတော့မပါဘူးလားရှိကသွားနေတဲ့
နွားရဲ့ခြေရာကိုနောက်ကလဲဘင်းကနေတန်းစီပြီးတော့နောက်ကလိုက်ပြီးအကုန်နင်းတာမရှိဘူးလားအကုသို့တစ်ခုလှုပ်ထားရင်အဲ့ဒီတိုင်းအကျိုးပေးတတ်ပါတယ်ရှေ့ကကိုသွားလေရာနွားနဲ့ဥပမာပြသွားလေရာမှာလဲဘင်းကနောက်ကနေတို့လဲကတက်ထားတဲ့အတွက်ကြောင့်ဖြုတ်လို့မရတော့နောက်ကလိုက်အကုသို့တစ်ခုလှုပ်မိရင်လေတက်ပြီးသားဖြစ်သွားပြီးတော့အဲ့ဒီမှာလေကိုနွားကဆွဲသွားရင်နွားနောက်ကိုဒီလေရောလေပင်ရောအကုန်တန်းပြီးလိုက်တာမရှိဘူးလားမကောင်းမှုတစ်ခုလုပ်ရင်အဲ့ဒီတိုင်ဖြစ်တတ်ပါတယ်ဆိုတော့ဇလန်းထိုးပြတော့ဘယ်ဇလန်းကိုထိုးပြထားလဲဆိုတော့စကုပါလမထေရဲ့ဇလန်းကိုထိုးပြဒီတစ်ချိန်လည်းမပြီးဘဲနဲ့ဖြစ်သွားမှလည်းဆိုရအောင်စကုပါလမထေရဲ့ဇလန်းကိုထိုးပြထားတယ်စကုပါလမထေဆိုတာကယဟန္တာဖြစ်တယ်မျက်စိကွယ်ပြောကြည့်ပါယဟန္တာဖြစ်တယ်မျက်စိကွယ်အဲ့လိုဆိုတော့ယဟန္တာတော့ဖြစ်ထားတယ်မျက်စိကကွယ်နေတော့မမြင်ရအောင်အဲ့ဒါသူလမ်းလျှောက်တဲ့နေရာလေးမှာသူ့ကြောင်းရဲ့ရှေ့မှာသူကလမ်းလျှောက်တော့အကောင်လေးတွေအကုန်နင်းမိအကောင်ရှိမှန်းသူသိရလားမသိမျက်စိကကွယ်နေတဲ့အတွက်ကြောင့်ဒါပေမဲ့သာမန်ယဟန်မဟုတ်ဘူးယဟန္တာအဲ့လိုဖြစ်တော့အာဂန္ဓုယဟန်တွေကဘုရားကြောင်းနဲ့လာတော့သက္ကုပါလမထေရဲ့ကြောင်းရှိမှာအကောင်နေသေးနေတာကိုတွေ့တော့ဟာဒီယဟန်ယဟန်ဖြစ်ပြီးအကုန်လုံးအကောင်နေအကုန်နင်းချေတတ်ထားတယ်အသွားနင်းသွားအပြန်နင်းသွားဆိုတော့အကောင်တွေကအကုန်ကြည်တယ်လို့ဖြစ်နော်အဲ့ဒါကိုမြင်ရတဲ့ယန်းတန်ဃာတွေကဖျားစီသွားလျှောက်အရှင်ဘုရားအရှင်ဘုရားရဲ့ကြောင်းထဲမှာသရင်သုံးတဲ့တန်ဃာတစ်ပါးသင်္ကန်းဝင်းနဲ့ဖြစ်ပြီးယဟန်ဖြစ်ပြီးတော့အကောင်တွေကိုအသွာပြန်အကုန်နင်းပြီးတော့မရှောင်မဲတတ်ထားတယ်ဘုရားနင်းချေတတ်ထားတယ်ဘုရားလို့ပြောတော့ဘုရားကတန့်သိဒါမျက်စိမမြင်ရတဲ့သက္ခုပါလမထေရဲ့ကြောင်းကိုသူတို့တွေ့ခဲ့တယ်ဆိုတာဘုရားကဒီဘက်ကသိတော့အဲ့ဒါနဲ့ပြောတယ်အေးယဟန်တို့အဲ့ဒီယဟန်ဟာတာမန်ယဟန်မဟုတ်ဘူးပေါ့အဲ့ဒီယဟန်ဟာယဟန်နာတဲ့ဘာလဲယန္နာဆိုတော့သူ့မှာကိလေသာရှိသေးလားရှိပါဘူးဗျာ။ဘာကိလေသာမှမရှိတော့တဲ့ပုဂ္ဂိုလ်။အဲ့လိုဆိုတော့ဒီလိုအကောင်လေးတွေနင်းတဲ့အပိုင်းမှာစေရနာဘောသာဗရာဏဘာသာဗရာဏစေရနာသာဗရာဏစေရနာသာဗရာဏဥပမာတို့သူတော်စင်တို့လည်းပဲတစ်ခါတလေကြတော့မဟုတ်တဲ့ပုဂ္ဂိုလ်ကလမ်းညွန်ပေးပြီးမဟုတ်တာသွားလုပ်လို့အပြစ်တင်တာတွေရှိတယ်။နော်တကားပေါက်လေးပေါ့ကိုယ့်အိမ်တကားပေါက်ထားအဲ့ဒီတကားပေါက်လေးနန်းလေးဆိုရင်တော်တော်များများအိမ်မြောင်လေးတွေဦးဇင်းတို့ဇီတွေမှာတော့ရှိကြတယ်အိမ်မြောင်လေးတွေရှိတော့အဲ့ဒီအိမ်မြောင်ကကိုယ်ပိတ်မဲ့အခါမှာအထဲထဲမှာသူကရောက်ရောက်နေလို့ကိုယ်ကဆွဲပြီးတော့ပိတ်ချလိုက်ပိတ်ချလိုက်တော့အဲ့ဒီမှာအကောင်ကညက်သွားပြီးတော့အမိလေးတန်းလန်းတန်းလန်းနဲ့အဲ့လိုဖြစ်အဲ့လိုဖြစ်တဲ့အခါကျတော့ကိုယ်ကပြန်ဖွင့်လိုက်တယ်ဖွင့်လိုက်တော့မသေးမရှင်ဖြစ်မသေးမရှင်အမိလေးကလည်းပြတ်တော့မလို့နော်ခန္ဓာကိုယ်အဲ့လိုဖြစ်နေတော့နဗီးကမသိတဲ့ပုဂ္ဂိုလ်တယောက်ကလာပြီးတခါတလေဆရာလှုပ်တာရှိတယ်။မင်းကြည့်လှုပ်လိုက်ဝစ်လိုက်လိမ့်မယ်။မင်းကြည့်လှုပ်လိုက်ဝစ်လိုက်လိမ့်မယ်လို့ဒီလိုပြောတာတွေမရှိဘူးလား။အင်းအဲ့ဒါနဲ့ဝစ်လိုက်လိမ့်မယ်ဆိုတော့ तू ကဝစ်လိုက်မှကြောက်တဲ့အတွက်ကြောင့်ကြည့်လှုပ်ချိုင်။ဘယ်လိုကြည့်လှုပ်လဲ။တက်ဘယ်လိုလှုပ်ပလိုက်လဲ။အကောင်ကမသိသေးတဲ့အကောင်ကို तू ကတက်ပလိုက်တယ်နော်။တက်ပလိုက်တော့တာမန်ကြည့်ရင်တော့ဝစ်တော့ကျွတ်သွားပြီငါလည်းဒီလိုဝက်တွေလာမှာမဟုတ်တော့ဘူးလို့ထင်ကောင်းထင်သွားလေမဟုတ်ဘူးပထမဒီလိုဖြစ်ပြီးတော့ဝုံငနဲ့ပိတ်လိုက်တယ်ပိတ်လိုက်လို့အကောင်ညက်နေအမိပြက်ကန်ကြီးဖြစ်တယ်အောက်ပြုတ်ကြတဲ့အဆင့်ကြီးဘာအကုသို့မှမဖြစ်သေးဘူးဘာလို့လဲဆိုတော့သေစီလိုတဲ့စေရနာမရှိလို့ပြောကြည့်ပါသေစီလိုတဲ့စေရနာမရှိလို့အောက်ကအကောင်လေးကကြာနေကြိလှုပ်လိုက်ဆိုတော့သူလိုက်ရှာကလေးကမာရာရှာတယ်သူကဟုတ်တော့မလားမာရဲဟာတခုခုရှာပြီးတော့ခေါင်းမြင်ခေါင်းထုတ်ချလိုက်ပြီးတော့အဲ့ဒီကျတော့စေရနာတွေအကုန်ပါသွားတယ်ဟုတ်လားအဲ့ဒီကြမှာပဲအကုသို့ဖြစ်တော့တာဟုတ်တယ်မဟုတ်လားအဲ့ဒါကိုကောင်းကောင်းသဘောပေါက်ဖို့လိုတယ်ပေါ့အဲ့ဒါမျိုးဖြစ်သွားရင်ဒီနေရာမှာဝစ်လိုက်တာနဲ့ငရဲကြတာနှစ်ပိုင်းရှိတယ်ပြောကြည့်ပါဦးဝစ်လိုက်တာနဲ့ငရဲကြတာနှစ်ပိုင်းရှိအဲ့ဒါမျိုးလှုပ်လိုက်လို့အကောင်သေးသွားရင်ပထမဖြစ်တာကငရဲကြတာကအရင်ဖြစ်တယ်ပြောကြည့်ပါငရဲကြတာကအရင်ဖြစ်တယ်အဲ့ဒီငရဲမှာတတ်မှတ်တဲ့တဒံပြည့်လာလို့လွတ်လာလို့လူဘဝကိုရောက်လာရင်ခန္ဓာကိုမပြည့်မစုံဖြစ်ရတယ်တခါတလေလက်ပြက်ခြေပြက်မွေးကလေးကခက်ဆိုးဆိုးမွေးလာတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါကြတော့ငရဲကလွတ်လာပြီးတော့က
ပြန်နေတဲ့ဝက်ကိုပြန်ပြီးတော့အကျွေးဆက်နေရတာဟုတ်လားအဲအဲ့ဒါကိုတို့သူတော်စင်များကောင်းကောင်းသဘောပေါက်ဖို့ပြောအရာရာမှာစေရနာတိတာဗရာနာပြောကြည့်ပါဦးစေရနာတိတာဗရာနာအခုဒီမှာလည်းပဲယန်းတွေကိုဖခင်ကအဲ့တန်ရှင်းပြသူ့မှာသိစီလိုတဲ့စေရနာမရှိဘူးဒီပုဂ္ဂိုလ်ကတာမန်မဟုတ်ဘူးယဟန္တာအဲ့လိုဆိုတော့ရှင်မယားယဟန္တာဖြစ်တော့တဲ့ပါရမီပါတဲ့ပုဂ္ဂိုလ်ဟာဘာကြောင့်မျက်စိကွယ်ရတာလဲဖခင်လို့လှုပ်လိုက်တော့ဖခင်ရှင်ကိုတော်မြတ်ကအဲ့ဒီသက္ခုပါလမထေရဲ့အတိတ်အကြောင်းကိုပြန်ပြောတယ်ပြောကြည့်ပါသက္ခုပါလမထေရဲ့အတိတ်အကြောင်းကိုပြန်ပြောတယ်အတိတ်အကြောင်းပြန်ပြောဆိုတော့တို့သူတော်စင်များဒီနေရာမှာစဉ်းစားဖို့လိုတယ်တာမန်လေးနဲ့အဲ့လောက်လေးလက်ခံလိုက်ရင်ဟာဒါမင်းမဖြစ်နိုင်တာလူတယောက်အကြောင်းနောက်ထပ်ပြန်မြင်ဖို့ပဲလွယ်မလဲလို့ဖြစ်ကောင်းဖြစ်လေမနေ့ကပြောခဲ့တဲ့ညံတော်တွေမရှိဘူးလားရှိပါတယ်ဗျာအဲ့ဒီထဲမှာကဲဒီပုဂ္ဂိုလ်ရဲ့အကြောင်းကိုနောက်ကြောင်းပြန်ပြောမယ်ဆိုတော့ဘယ်ညံကိုသုံးသွားတာလဲဘယ်ညံလဲပုဗ္ဗေနိဝါဒနုတ္တိညံပြောကြည့်ပါဦးပုဗ္ဗေနိဝါဒနုတ္တိညံအဲ့ဒီညံကိုမသုံးမဲနဲ့ဘုရားမပြောနိုင်ဟုတ်တယ်မို့လားအဲ့ဒီညံကိုသုံးတော့မယ်ဆိုရင်ပဋိစ္စသမုပ္ပါဒ်နဲ့ပြန်ပြီးတော့အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏအကုန်ပြန်သွားပြီးတော့မူရင်သူ့ရဲ့ပစ္စုပန်ဘဝဝိညာဏယုတ်တလာယနာဖတ်တဝေဒနာအဲ့ဒီကနေရှေ့ကိုပြန်ပြီးအကြောင်းကိုရှာလိုက်ရင်ကံနဲ့ဟိုဘက်ကကိလေသာဒါမျိုးပြန်ပြီးတော့တစုံရတယ်အကြောင်းအကျိုးတစုံအဲ့ဒီကနေဟိုဘက်ဘဝအထိကြည့်ခြင်းရဲ့တစ်ချိန်ပြန်ပြီးအဲ့ဒါမျိုးလုံမသာအဲ့ဒီပုဂ္ဂိုလ်ကပုဗ္ဗေနိဝါဒနုတ္တိညံနဲ့လှမ်းကြည့်ပြီးတော့အတိတ်အကြောင်းကိုပြောလို့ရတယ်ဆိုတာကိုဖြတ်ပြီးမတွေးဖို့ပြောတာပါဖြတ်ပြီးတော့ဒီတိုင်းလေးတင်ပြန်ပြောတာတယ်ဆိုတော့ဖန်ဆင်းရှင်ကြီးလိုလိုတို့ကြဗာကြီးလိုလိုဒါမျိုးဖြစ်ကုန်ပါဆိုလို့စနစ်တကျလုံးမတာအဲစနစ်တကျဒါမျိုးပြန်ပြီးတော့ပြောလို့ရတယ်အဲ့လိုမျိုးပြန်ပြီးကြည့်လိုက်တော့သက္ကုပါဠမတိအတိတ်ဘဝက तू ဘာလောက်ထားလဲလို့ပြောရင်အတိတ်ဘဝကဆေးဆရာဖြစ်ခဲ့တယ်ဘာဖြစ်ခဲ့ဆေးဆရာဖြစ်ခဲ့တယ်အေးဖစ်ဇီရှန်ဒေါက်တာဖြစ်ခဲ့တယ်ပေါ့နော်တို့သူကတော့ရိုးရိုးသူ့ခက်ကတော့တမားတော့ဖြစ်နေတယ်ပေါ့အဲ့ဒါမျိုးဖြစ်တော့အဲ့တလုံးလွယ်ပြီးတော့ရွာစင်လှည့်ပြီးတော့အခုနာမည်ကြီးဆေးเสียဆေးကလည်းထက်အောင်မြင်မှုလည်းရသူ့အိမ်မှာလည်းပဲဆေးကံလေးဖွင့်တာအဲ့ဒါနဲ့တရက်ရောက်တဲ့အခါမျိုးသမီးမျက်စိဝေဒနာရှင်တယောက်ရောက်လာအဲ့ဒီတယောက်ကရောက်လာပြီးတော့နော်လာပြီးဆေးကံလာပြီးတော့ပြနော်ဆေးကံလာပြီးတော့ပြတဲ့အခါမျက်စိဝေဒနာဖြစ်လို့ဒီမျက်စိကောင်းကောင်းမမြင်ရတော့ဆေးရစစ်ဆေးပေးပါတကယ်လို့မြင်ရမယ်ဆိုရင်စိတ်ကူးကျင်ပါတယ်လို့ပြောတော့စစ်ဆေးကြည့်တယ်အေးကုပေးမယ်ဆိုရင်မြင်နိုင်တယ်လို့ဘုရားကောက်ချက်ချလိုက်အဲ့လိုဆိုကုကျင်ပါတယ်မင်းကုရင်ပတ်ဆံပေးရမင်းပေးเสียရရှိလားမရှိဘူးကဲမရှိရင်ဘယ်လိုလုပ်မလို့ပတ်ဆံတော့မရှိဘူးဒါပေမဲ့မြင်လာရလို့ရှင်ရင်အဲ့ဒီဆေးရစီမှာကြုံခံပါမယ်တဲ့နော်အလုတ်ကျွေးပြုတ်ပါမယ်အဲ့ဒီမှာအလုပ်ကြည့်ပဲကဲကောင်းပြီမင်းစကားမင်းတော့တည်သေးဆိုပြီးတော့အဲ့လာနဲ့တယ်နော်စပြီးဆေးကုပ်ဖို့ရအတွက်ပေါ်တယ်ဆက်တယ်ဆေးရလာတဲ့အခါအဲ့ဒီမျိုးသမီးပေးလိုက်ပြီးတော့ဒါလေးခတ်ပြီးရင်နှစ်လသုံးလနေငါးစီကိုတစ်ခေါက်လာပြီးတော့ပြအဲ့ဒါမျိုးမှားလွတ်လိုက်တော့ဆေးခတ်လိုက်တဲ့အခါကျတော့ဈေးကလည်းကောင်းတော့မျက်စိကပြန်မြင်လာရအဲ့ဒီအချိန်မှာဝေဒနာရှင်ဖြစ်တဲ့မျိုးသမီးကစိတ်ပြောင်းသွားနော်စိတ်ပြောင်းသွားပြီးတော့ဘလို့ဖြစ်သွားလို့မမျက်စိကတော့မြင်နေရတာမှန်နေဆေးရစီရောက်လို့များမျက်စိမြင်ရသလားဘလို့နေသလဲလို့ပြောလိုက်လို့မြင်ရပါတယ်လို့ပြောလိုက်ရင် तू ဘာဖြစ်တော့အေးကျွန်ဖြစ်တော့မှာနော်ကျွန်ခံရတော့မှာကို तू ကကြောက်သွားပြီးတော့ဆေးရကိုညာပြောတာကောင်းတယ်ဆိုလှုပ်လိုက်တယ်ဒီနေရာလေးမှာစဖတ်ရင်နောက်ကဟိုခံစားချက်ဖီလင်မှာထည့်ပြီးတော့ဖတ်ဖို့လိုတယ်ပေါ့ဩလူလူဆိုတာကိုယ်လူကျင်တာလေးရပြီးသွားရင်စိတ်ဟာပြောင်းသွားတတ်တာပဲဆိုတော့ဘဝသင်္ကန်းစာတစ်ခုကိုထုတ်ယူဖို့မလိုဘူးလားမလိုပါဘူးအေးကိုဒီဟူသောအကြောင်းကြောင့်သူတစ်ပါးဒုက္ခရောက်တော့ဟုတ်တယ်မဟုတ်လားအေးကိုလူလေးလည်းပဲပြည့်သွားရောတစ်ဖက်သားကိုထဲ့မတွက်တော့အဲ့ဒါနဲ့တင်ဈေးကန်းကိုသွားလိုက်တယ်ဈေးကန်းသွားတော့ဟိုကျဆရာကကဲလဲပါအောင်ကဲကြည့်တယ်ပြီးတော့မင်းဘလို့လဲမျက်စိကဆရာရင်ဆရာဈေးနဲ့မတည့်ဘူးနဲ့တူတယ်ကြာလေဆိုးလေကြာလေဆိုးလေဘာမှကိုမမြင်ရအောင်ဖြစ်နေတယ်ဆိုတော့ဆရာကလည်းတေးသေးချာချာအကဲခတ်တယ်
ငါဈေးဟာဒီလိုညံ့တဲ့ဈေးမျိုးမဟုတ်ဘူးမြင်နေရတာဖြစ်ရတဲ့ငါကိုညာတာပဲဖြစ်ရမယ်ဆိုတော့ဟောအဲ့ဒီအချိန်မှာဆရာကလည်းစိတ်ပြောင်းသွားမင်းလိုဂရိမတီတဲ့ပုဂ္ဂိုလ်ငါကလည်းပဲလုတ်တက်တယ်ဆိုပြီးတော့မျက်နှာလေးကတော့ပြုံယုံလေးပဲဒါပေမဲ့စေရနာကတခြားသည်ဖြစ်သွားတယ်မျက်နှာလေးကပြုံယုံတယ်ဟုတ်လားဒီလိုဆိုရင်ဒီတဲ့ကောင်းတဲ့ဈေးလေးကျွန်တော်ခေါ်ဆက်ထားလိုက်ဦးနောက်ထပ်3ရက်လောက်နေမှလာပြီးတော့ယူလိုက်ပါလားအဲ့ဒါမျိုးပြောလိုက်တော့ဒီဘက်ကအမျိုးသမီးကလည်းဝမ်းသာသွားဆရာကြီးကနောက်ထပ်ဒီတဲ့ကောင်းတဲ့ဆေးတောင်အချောင်ရအောင်မှာပဲသူကလည်းသူ့အတွေးနဲ့သူဒီလိုဖြစ်သွားဆရာကလည်းအတွေးနဲ့တွေ့မယ်3ရက်လောက်နေရင်တော့မင်းအကန့်ပဲအဲ့ဒါမျိုးဖြစ်ပြီးတော့အမျိုးသမီးကိုပြန်လွတ်လိုက်ပြီးတော့မင်း3ရက်လောက်နေမှဆေးလာယူလေဆိုအဲ့ဒါအိမ်ပြန်ပြီးတော့ဆရာကသူ့ရဲ့ဇနီးနဲ့တိုင်မင်းနဲ့ငါဈေးကမ်းမှာတော့ငါ့ကိုစောစောကားကားနဲ့ငွေလည်းမပေးကြုံလည်းမခံဒီပုံစံမျိုးနဲ့လာပြီးငါ့ကိုလှုပ်နေငါကတော့ကန်းစည်းဖော်ပြီးတော့ခတ်ချင်တယ်မင်းဘလို့လဲလို့သူ့ရဲ့ဇနီးတိုင်မင်းကြီးတော့ဇနီးကလည်းမစိုးဘူးချတာချချတာချဒါမျိုးဆိုရင်ဒီလိုလှုပ်မှရမှာဒီလိုမလှုပ်ရင်ဓာရီကမှတ်မှာမဟုတ်ဘူးဆိုပြီးတော့အဲ့ဒါမျိုးဖြစ်ပြီးသူကလှုပ်ပြလိုက်တော့ပူဆိုးသွားတယ်အဲ့ဒါနဲ့လေကဲအရင်တုန်းကတော့မျက်စိကမြင်အောင်ဆေးတွေကိုရှာတာအခုကကြတော့ကန်းအောင်ဆေးတွေကိုရှာတာကြွားမသွားဘူးလားကြွားပါပါစေရနာကြွားရင်လုတ်ရက်တွေကြွားတယ်ပြောကြည့်ပါစေရနာကြွားရင်လုတ်ရက်တွေကြွားတယ်အဲ့ဒါနဲ့ပဲသူရှာတိုင်းရှာတိုင်းအကုသိုလ်ဖြစ်တယ်ဒီဆေးမှပြင်းမှဒီအမြင့်မှပြင်းမှဒါထက်မှပြင်းမှအဲ့ဒါမျိုးတွေလုတ်ပြီးတော့ဖော်ဆက်တယ်ကြိုးတယ်ချက်တယ်အကုန်လုံးအကုသိုလ်ကြီးတယ်ပဲတန်းစီလိုက်တာမရှိဘူးလားအဲ့ဒါနဲ့တွင်ပြီးတော့ပလင်းနဲ့ထည့်ပြီးစောင့်လာသန်းလာသန်းဆိုတော့အဲ့ဒါ၃ရက်လောက်နေတဲ့အခါကျတော့ဟိုကအမျိုးသမီးကလည်းသူ့ဆေးကန်းကိုပြန်ပြီးလာအမျိုးသမီးကလည်းပဲဆရာကြီးကိုပြန်လာတော့အရင်တုန်းကတော့မမြင်ဘူးဆိုတော့ခုကျတော့ပိုမမြင်တဲ့ပုံစံလောက်ပါမှာဆိုတော့ဆေးကန်းနှန်းဝင်ကန်းကြီးသူကလည်းဟိုတလန်းဒီတလန်းနဲ့ဝင်လာတယ်နော်မမြင်ရတဲ့ပုံစံနဲ့လမ်းလျှောက်ပြီးတော့ဝင်လာတော့ဆရာကလည်းဈေးကန်းကကြည့်မယ်လာထားရောက်အောင်သာလာထားဆိုပြီးတော့အဲ့ဒါဟိုကလည်းပဲစောင့်ဟိုဈေးကန်းလည်းရောက်ကဲခဏလေးလှဲလိုက်ပါအောင်ဆိုပြီးတော့စိတ်ထဲကတော့ချမယ်ကန်းအောင်လှုပ်ရတော့မယ်ဂလေသာခြေရတော့မယ်အဲ့ဒါမျိုးဖြစ်ပြီးတော့စေတနာကောင်းသေးလားမကောင်းတော့အဲ့ဒါနဲ့တင်မျက်စိဖြဲတဲ့ပြီးခတ်ချလိုက်တာအကုန်អော်ဟစ်ပြီးတော့အဲ့ဒီနားမှာကန်းတော့တာပဲအဲ့ဒီဇလန်းလေးနော်တင်ပြထားတာရှိတယ်အဲ့ဒီဟာမျိုးဇလန်းပေါင်းများစွာအဲ့ဒီဓမ္မပရထက်ကရာကိုတို့သူတော်စင်တို့ဖတ်တင်တယ်မြန်မာပြန်နေနဲ့လည်းပဲရှိတယ်ဘဝတစ်ခုမှကြည်လိုက်ရင်ခုဒီမှာကြည်လိုက်ရင်ဒီလိုဇလန်းလေးတစ်ခုကိုဖတ်ပြီးသွားရင်အတွေးတစ်ခုတော့ကိုယ့်အတွက်ကြံခဲ့ဖို့လိုတယ်ဩငါသာအမျိုးသမီးဘက်ကနေရမယ်ဆိုရင်ဂရိကိုမဖြတ်ဖဲနဲ့ကျုံမခံရင်တောင်မှပြောင်းပြောပြီးတော့ဆရာရဲ့ဆရာပြောတော့ကကျုံခံမမယ်လို့ပြောခဲ့ပေမဲ့ရက်တွေဒိတ်တွေနှစ်တွေဘလောက်နေပါမယ်ဆိုတာကျမမပြောမိပါဘူးအခုကျုံတော့ခံပေးမယ်ဒါပေမဲ့နှစ်တော့တစ်နှစ်နဲ့တင်ကျင်တ်ပါပြောလိုက်လို့မရဘူးလားမရပါဘူးဒီလိုပြောလိုက်မယ်ဆိုရင်အဖြေတစ်မျိုးပြောင်းเสียရှိဟုတ်တယ်မလားအေးကိုယ်ဆိုတော့လိန်ပြီးရင်ဆက်လိန်ရင်ဒီလိုဖြစ်သွားတာမရှိဘူးလားကိုယ်ကလိန်နာကကိစ္စမရှိဘူးတစ်ဖက်ကလူကောင်းဖြစ်တဲ့ပုဂ္ဂိုလ်တယောက်ပါလူဆိုးဖြစ်သွားရတယ်။ကဲအဲ့ဒီရဲ့နောက်ပိုင်းမှာကြည့်လိုက်လို့ရှိရင်ဒါကအမျိုးသမီးပိုင်းကနေကြည့်တာဆရာပိုင်းကနေပြန်ပြီးတော့တို့သူတော်စင်တို့တစ်ဖက်လက်ပြန်စဉ်းစားဖို့လိုတယ်ပေါ့။ကဲဒီဆေးဆရာလုံးနဲ့သူအသက်ရှင်ပြီးတော့နေတယ်ဆေးကုတယ်ကုကြတဲ့ပုဂ္ဂိုလ်လည်းပေါ်တော့သူဟာစီးပွားရေးရှုထောင့်ကကြည့်ရင်အောက်တန်းမကြတာသိကြတယ်ဟုတ်တယ်မဟုတ်လား။เออ तू อ่ะออกตั้งไม่จ๋าบวชหาญิ่นี่แหละบวชだแม้โหบักก็อมยุตมีมาจ้ะรอซีโบไปเสียตองมาไม่ใช่หรอกบาบวชเน่นี่แหละบวชไอ้บวช2คู่กูជីไล่ยังกูก็ตามันนี้อณีทาเนี่ยជីပြီးတော့อก้องญินတဲ့ဘက်ကစေတနာထားជីရင်โอ้ तू ว่าจုံခံရมาจောက်လို့ดาง่ากูดีโลญาตွားดาဖြစ်อ่ะตู้สีก็งวยไม่ยะเลยงาซินเยตွားดาမဟုတ်เออตุจုံมคันเลยเว้ยง่าลูกก็เล่ปัดนี่ดาบาเว้ยเอลุสรอกดีโลลุบไปไล่ตัวอะဖြင့်อคแม่ดาง่าก็นี่ลุบไปไล่มั้ยซื้อยินตูเลยวั้นตาตัวมึงตุมีตาสุเลยเปียวชวนตัวจะเลยเอ้อห่าမျိုးเลียนต้วยพี่รอเนี่ยดีใต้เลียนลุบไปไล่ยิน
ပူပြီးနာမည်ကြီးတဲ့ဆေးစရာမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးအေးဒီလိုမျက်စိကန်းအောင်လှုပ်လိုက်တော့ကဲတစ်ဖက်ကဆိုးချိုးအနေနဲ့ကြည့်ရင်သူ့လူနာသူပြန်ပြီးကန်းအောင်လှုပ်လိုက်တဲ့ဆေးကန်းနောက်ထပ်လူတွေသွားပါအောင်မလားမလှုပ်လိုက်နဲ့တယောက်တောင်အကန်းနဲ့ဘရက်ကွက်မှာနေတာအဲ့ဒါသူကန်းအောင်လှုပ်ထားတာသူကန်းအောင်လှုပ်ထားတာအဲ့ဒါနေအကုန်လက်ပတ်ပြီးပြောရင်ပြောရင်နဲ့မကောင်းတဲ့တဲ့ရင်ထွက်သွားရင်လုတ်ကင်စားတော့လို့ရပါအောင်မလားမရပါဘူးအဲ့ဒီအထိပါဇလန်းတစ်ခုကိုဖတ်ရင်ဘဝအတွက်သင်္ကန်းစာကြံအောင်တို့သူတော်စင်များဖတ်ဖို့လိုသလားမလိုလားသာမန်ဖတ်တာကတော့ဘာမှမဟုတ်ပါဘူးဒီအခါရဘဘုရားရှင်ကိုရောမြတ်သာဝတိပြည်ဇေတဝန်ကျောင်းနဲ့တရင်သွုံနေတော်မူထိုခါ၌ထိုယန်းသည်ထိုကြောင့်အဲ့ဒါမျိုးတွေလုံနေဘာပြောလို့ဘာမှသိမှာမဟုတ်အဲ့ဒါကြောင့်ကောက်ချက်ဆွဲနိုင်ရမယ်ဘဝအတွက်သင်္ကန်းစာထုတ်ပြီးတော့ယူနိုင်ရအဲ့ဒါမျိုးသာစဖတ်မယ်ဆိုရင်အများကြီးတိုးတက်စရာအကြောင်းရှိဘူးလားရှိပါတယ်အဲ့ဒါကြောင့်တို့သူတော်စင်တို့ကိုအဲ့ဒီသုတ်တံပိဋကထဲကအဲ့ဒီဓမ္မပဒအထက်ကရာကိုဦးဇင်းတို့ကတော့ဖတ်စီခြင်းနဲ့ဂါထာပေါင်း400ကျော်တောင်ရှိတယ်ဦးဇင်းကျုပ်ပြတဂါထာပဲရှိသေးတယ်ဟုတ်တယ်မလားအဲ့ဒါမျိုးဇလန်းလေးတွေဇလန်းလေးတွေနဲ့တွဲပြီးတော့တင်ပြထားတာရှိတယ်အဲ့ဒါကိုပါပိဋကသုတ်တံတပိဋကတို့သူတော်စင်တို့အတွက်တမြင်ကျိုးပဲတဲ့အဲ့ဒါဒါကိုကြည့်ပြီးရှောင်းတဲ့ငါဘာလို့วะရှောင်းရမယ်လိုက်နာကျင်သုံးငါလိုက်နာကျင်သုံးရမယ်အဲ့ဒါကြောင့်ဝိနည်းပိဋကကိုဖတ်ရင်သာသနာဝန်ထမ်းတွေကျင်သုံးရမယ်စီမင်းစည်းကမ်းတွေတွေ့ရလိမ့်မယ်သုတ်တန္တပိဋကကိုဖတ်ကြည့်ရင်ဇလန်းဇက်ွက်တွေနဲ့လိုက်နာပွဲရှောင်းကျင်ပွဲအဲ့ဒီအချက်လက်တွေတင်ပြထားတာတွေ့ရလိမ့်မယ်အဲ့ဒါကြောင့်သုတ်တန္တပိဋကပြီးတော့နောက်တစ်ခုကအဘိဓမ္မပိဋကဗာပိဋကအေးအဘိဓမ္မာပိဋကကျတော့ဒါကကျတော့အမြင့်ဆုံးဗုဒ္ဓဘာသာမှာအမြင့်ဆုံးကျမ်းစာပဲဗာကျမ်းစာအမြင့်ဆုံးကျမ်းစာအဲ့ဒီအဘိဓမ္မာပိဋကမှာကျတော့ဘာဒီကိုတင်ပြထားသလဲလို့ပြောရင်ယုတ်တရားနန္တရားတို့ရဲ့သဘောပြောကြည့်ပါဦးယုတ်တရားနန္တရားတို့ရဲ့သဘောပါဒီ The Nature of Mind to Matter ပေါ့နော်အဲ့ဒီရုပ်တွေနာမည်ရဲ့သဘောတဘာဝတွေကိုသိကျင်နေဆိုရင်အဲ့ဒီအဘိဓမ္မာပိဋကကိုကြာကြာနာနာဖတ်ရမယ်။အဲ့ဒီအဘိဓမ္မာပိဋကတွေတော်တော်များများကမရောက်လိုက်တဲ့ပုဂ္ဂိုလ်ကများတာ။ဒါကများတယ်။မရောက်လိုက်တဲ့ပုဂ္ဂိုလ်ကများတယ်။အဲ့ဒါကြောင့်မို့စိတ်ဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့လေသိပြီးတော့ဟိုအထူးကြီးမသိဘူးပေါ့။ဥပမာအဘိဓမ္မာပိဋကကိုလေ့လာထားတဲ့ပုဂ္ဂိုလ်အဘိဓမ္မာကိုအကျဉ်းချုပ်ပြထားတာတင့်ညိုကျမ်းဆိုတာရှိတယ်။ဗာကျမ်းတင့်ညိုကျမ်းဆိုတာရှိတယ်။အဲ့ဒီတင့်ညိုကျမ်းမှာသွားပြီးတော့ကြည့်ရင်အပိုင်း၉ပိုင်းနဲ့တင်ပြထားတယ်။ဘယ်နှပိုင်းနဲ့၉ပိုင်းနဲ့တင်ပြထားတယ်။အဲ့ဒီအဘိဓမ္မာမှာရှိတဲ့သဘောတရားတွေကိုအလုံးခြုံငုံသုံးသပ်ပြီးတော့အနုရုဒ္ဓမထေရကရေးထားတယ်။ဘယ်မထေရ?အနုရုဒ္ဓမထေရ။အဲအဲ့ဒီအနုရုဒ္ဓမထေရဆိုတာကတခြားမဟုတ်ဘူး။ဒီသီဟိုကျွန်းကနော်သီရိလင်္ကာနိုင်ငံကဘယ်နိုင်ငံကသီရိလင်္ကာနိုင်ငံကဘုစုကျေးဇူးကြောင့်အဲ့ဒီမထေမျိုးပေါ်လာတာလေသီရိဓမ္မတောကမင်းရဲ့သားတော်နဲ့သမီးတော်နော်မဟိန္ဒနဲ့ရှင်မိန္ဒနဲ့သင်္ကမိတ်တာတို့ရဲ့ကျေးဇူးကြောင့်အဲ့ဒါမျိုးပညာတတ်ပေါ်ထွန်းလာတာနော်ပေါ်ထွန်းလာပြီးတော့အဲ့ဒီကျမ်းကိုခြုံငုံပြီးတော့ရေးခြုံငုံပြီးတော့ရေးတဲ့အပိုင်းမှာနမူနာလေးမိတ်ဆက်ပေးရရင်ရှေ့ဆုံးကတင်ပြတဲ့ Chapter 1မှာကြည့်လို့ရှင်ရင်စိတ်ပိုင်းကိုတင်ပြထားဘာပိုင်းကိုစိတ်ပိုင်းကိုတင်ပြထားစိတ်တွေရဲ့သဘောကိုတင်ပြထားတယ်အဲ့ဒီစိတ်တွေထဲမှာလည်းပဲဘယ်စိတ်ကစပြီးတင်ပြထားဆိုအကုသိုလ်စိတ်ကစတင်ပြထားတယ်ဘာစိတ်ကအကုသိုလ်စိတ်ကတင်ပြထားတယ်အေးကုသိုလ်နဲ့အကုသိုလ်ကြည့်ရင်ဘယ်သူကအန္တရာယ်များလဲအကုသိုလ်ကအန္တရာယ်များတာအန္တရာယ်များတာကိုအရင်တင်ပြထားတယ်ဒါကိုသွားပြီးသွေးတော်မဆန်းနဲ့ဒီလိုစိတ်တွေဖြစ်ရင်ဒီလိုအကုသိုလ်တွေဝင်သွားတတ်တယ်ဆိုပြီးတော့အကုသိုလ်12ပါးဆိုပြီးတော့တင်ပြအကုသိုလ်ဘယ်နှပါး12ပါးအေးနမူနာအဖြစ်ကြည့်ရင်လောဘကိုအခြေခံပြီးတော့ဖြစ်တာ10ပါးကြောကြည့်ပါလောဘကိုအခြေခံပြီးဖြစ်တာ10ပါးဒေါသကိုအခြေခံပြီးဖြစ်တာ2ပါးကြောကြည့်ပါဒေါသကိုအခြေခံပြီးဖြစ်တာ2ပါးမောဟကိုအခြေခံပြီးဖြစ်တာက2ပါးပြောကြည့်ပါမောဟကိုအခြေခံပြီးဖြစ်တာ2ပါးအေးမြန်မာလိုရှင်းရှင်းပြောမယ်ဆိုရင်တော့လောဘကြီးခြင်းလိုချင်ခြင်းကိုအကြောင်းပြုပြီးတော့ဖြစ်ရတဲ့အကုသိုလ်ပေါင်းက10မျိုးရှိ
ဒေါသကြီးခြင်းကိုအခြေခံပြီးဖြစ်ရတဲ့အကုသိုလ်နှစ်မျိုးရှိတယ်။မောဟဆိုတာမသိမှုနားမလည်မှုကိုအကြောင်းပြုပြီးတော့ဖြစ်ရတဲ့အကုသိုလ်ကနှစ်မျိုးရှိတယ်။ပေါင်းရင်ဘယ်နှမျိုး12မျိုး။အဲ့ဒီထဲမှာရှေ့ဆုံးကအကုသိုလ်လေးတစ်ခုကိုပြောပြရရင်လောဘနဲ့ပတ်သက်ပြီးတော့ဖြစ်တဲ့အကုသိုလ်တစ်ခုကိုနမူနာအနေနဲ့သောမနတသဟဂုတ်ဒိဋ္ဌိကတသမယုတ်အသင်္ခာရိကစိတ်တစ်ခုတဲ့ဒါကစာပေတိုင်းပြောပြတာပြောကြည့်ပါဦးသောမနတသဟဂုတ်ဒိဋ္ဌိကတသမယုတ်အသင်္ခာရိကစိတ်တစ်ခုတဲ့အေးအဲ့ဒီမှာသွားပြီးတော့ကြည်လိုက်လို့ရှင်ရင်ဘယ်လိုအကုသို့လွန်ကြည့်တော့သောမနတဆိုတော့အဲ့ဒီဟာကိုဝမ်းမြောက်ဝမ်းသာနဲ့နော်လွန်ကျူးတာတဲ့ပြောကြည့်ပါဦးဝမ်းမြောက်ဝမ်းသာနဲ့လွန်ကျူးတာအဲ့ဒါကိုသောမနတနော်ဘုဘကဒိဋ္ဌိကတသမယောဆိုတော့ဒိဋ္ဌိဆိုတာကအမြင်အယူလွဲမှားမှုတွေကိုပြောတာဟာကိုပြောတာအမြင်အယူလွဲမှားမှုတွေကိုပြောတာဟာကောင်းတာလုပ်လဲကောင်းကျိုးမရအောင်ဆိုးတာလုပ်လဲဆိုးကျိုးမရအောင်အဲ့ဒီဟာမျိုးနဲ့တည်ပြီးတော့ဒိဋ္ဌိနဲ့ရှင်ပြီးတော့အလုပ်လုပ်တယ်ဒီလိုသူတစ်ပါးစီကမတရားတာတစ်ခုခုကိုကရအောင်ယူတော့မယ်ဆိုရင်ပြုံးပြုံးရွှင်ရွှင်ကြီးဆိုရင်သောမနတဗါတယ်လေသောမနတတစ်ဖက်ကကြတော့ကံကံရဲ့အကျိုးဘာမှသူထဲ့မတွက်ဘူးဆိုရင်ဒိဋ္ဌိဒိဋ္ဌိကတသမယုတ်ဘသူကမှမတိုက်တွန်းမနဲ့သူ့ဘာသာသူလှုပ်လိုက်ရင်အသင်္ခါရိကအဲ့ဒါကိုသောမနတသဟဂုတ်ဒိဋ္ဌိကတသမယုတ်အသင်္ခါရိကအဲစိတ်တစ်ခုဆိုတာလောဘမှုစိတ်တစ်ခုပေါ့လောဘနဲ့ရှင်နဲ့စိတ်တစ်ခုတဲ့အဲ့ဒါမျိုးသူကအကုသိုလ်ဖြစ်တဲ့အပိုင်းမှာလေကိုဖြစ်တဲ့အကုသိုလ်ကစားငါသည်အကုသိုလ်ဘယ်လိုဖြစ်မိတာလဲပြုံပြုံရွှင်ရွှင်ဝမ်းမြောက်ဝမ်းသာကြီးလားဓမ္မမဟုတ်ရင်သူတစ်ပါးကမတိုက်တွန်းမဲနဲ့ကိုဖာသာကိုလားအဲ့ဒီနောက်မှကြည့်လိုက်ရင်ပြုံပြုံရွှင်ရွှင်သောမနတလည်းပါမယ်ကံကံရဲ့အကျိုးမယုံမဲနဲ့ဒိဋ္ဌိနဲ့လည်းပဲပါလိုက်မယ်အသင်္ခါရိကနဲ့လည်းပါလိုက်မယ်ဆိုအပြင်းထန်ဆုံးသောအကုသိုလ်ပြောကြည့်ပါအပြင်းထန်ဆုံးသောအကုသိုလ်အေးအဲ့ဒီတည်းနည်းနည်းလေးညော့သွားတာကနောက်ဆုံးလေးပြောင်းသွားတယ်သူတစ်ပါးကတိုက်တွန်းလို့တဲ့ဘာလဲလဲသူတစ်ပါးကတိုက်တွန်းလို့အဲ့ဒါဆိုရင်သတ္တင်္ခာရိကဘာလဲလဲသတ္တင်္ခာရိကအေးအသင်္ခာရိကနဲ့သတ္တင်္ခာရိကကိုကြည့်လိုက်ရင်ဘယ်သူကပြင်းထန်လားအသင်္ခာရိကကကိုပြင်းထန်တယ်သတ္တင်္ခာရိကကနည်းနည်းပြော့သူတစ်ပါးကတိုက်တွန်းတဲ့အတွက်ကြောင့်အဲ့ဒါမျိုးလေးဖြစ်ပြီးတော့အဘိဓမ္မာမှာတင်ပြထားတာအများကြီးစိတ်ဝင်စားစရာကောင်းတယ်တို့သူတော်စင်များဆရာတော်ကြီးတွေနောက်ပိုင်းမှာကြွတယ်ဆိုရင်လည်းပဲအသီးတွေမှာအချိန်လေးဥစဉ်ကတော့ဒီလို6ရက်လောက်ဆိုရင်တစ်နေ့3ချိန်သာပြမယ်ဆိုရင်အဲ့ဒီအသီးတွေမှာ6ရက်ဆိုရင်အချိန်ပေါင်းတော်တော်များပါတော်တော်များများအသီးတွေမှာရဲ့သဘောကိုချုံငုံသုံးသက်အကဲခတ်နိုင်တဲ့အဆင့်တီတော့ဦးဇင်းတို့ရောက်သွားလိမ့်မယ်ချင်းနော်အဲ့ဒီလောက်အကျင်ရေပေါင်း15ကျင်20နီးပါးလောက်ထိနော်သွားမယ်ဆိုရင်အဲ့ဒီတိုင်းဖြစ်သွားတော့တယ်အဲ့ဒါကြောင့်အဘိဓမ္မာဒီမှာသင်္นานရှိရင်လည်းတက်တင်နေပေါ့အဲ့ဒါမျိုးတက်လိုက်မှတခုခုလှုပ်ရင်ကုသိုလ်လှုပ်ရင်လည်းပဲပြီးပြင်းတဲ့အကုသိုလ်လားမပြီးပြင်းတဲ့ဟုတ်ပြီးပြင်းတဲ့ကုသိုလ်လားမပြီးပြင်းတဲ့ကုသိုလ်လားကိုကိုယ်တိုင်သိအကုသိုလ်တခုလှုပ်မိရင်လည်းပြီးပြင်းသလားမပြီးပြင်းဘူးလားကိုယ်ကိုယ်တိုင်သိတယ်အဲ့ဒါကြောင့်အဘိဓမ္မာရေးမကြည့်ဘူးလားအဲ့ဒါကြောင့်ရုပ်ရဲ့သဘောနာမ်ရဲ့သဘောအဲ့ဒီသဘောတရားတွေကိုသိကြရင်အဘိဓမ္မာပိဋကကိုလေ့လာရမယ်တဲ့ဗာပိဋကအဘိဓမ္မာပိဋကကိုလေ့လာရမယ်မနေ့ကပြောပြတဲ့ဒုသူတော်စင်များဟို I'm consciousness တခုဖြစ်တာလေးကိုမနေ့ကပြောခဲ့တယ်မြင်စိတ်တခုဖြစ်တာဗာစိတ်လေမြင်စိတ်တခုဖြစ်တယ်အဲ့ဒီမြင်စိတ်တခုဖြစ်တယ်ဆိုရင်ဒီတိုင်းကြည့်လိုက်ရင်မြင်သွားတယ်လို့ထင်ရပေမဲ့အဲ့ဒီအဘိဓမ္မာပိဋကမှာကြတော့ဒီလိုနဲ့မမြင်ဘူးဆိုတော့အချက်လက်တွေကိုအဲ့ဒီမှာတင်ပြထားတယ်မျက်စိကလည်းပဲမြင်နိုင်တဲ့အကြည့်တက်ရှိရမြင်စရာပစ္စည်းကလည်းရှိရအယောင်လင်းကလည်းရှိရစိတ်ကလည်းညွတ်ထားရမယ်ဒီလေးချက်ပေါင်းစုံမှသာဘာဖြစ်မှလဲမြင်စိတ်တစ်ခုဖြစ်တာကြားစိတ်ဖြစ်လဲဒီတိုင်းပဲနာမ်စိတ်ဖြစ်လဲဒီတိုင်းပဲတို့သူတော်စင်များခုဒီရှာနဲ့တခုခုစားတာမရှိဘူးလားအေးအဲ့ဒါလည်းပဲဒီစိတ်ဖြစ်လာလို့ရှင်လည်းပဲဇိန်ဝါဖြစ်ရင်လည်းပဲဒါအကြောင်းတွေပေါင်းစုံမှဖြစ်ကြတာခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ဖြစ်ရင်လည်းဒီတိုင်းအကြောင်းပေါင်းစုံမှဖြစ်အဲ့ဒါမျိုးအသေးစိတ်တင်ပြချက်တွေကိုသိလိုက်ရင်ဘဝဆိုတာဘာမှမဟုတ်ပါလားလို့ကောင်းကောင်းသဘောပေါက်သွားအဘိဓမ္မာဆိုတာခန္ဓာကိုယ်ကိုဖြုတ်ဖြတ်ပြီးတော့ကြည့်တဲ့စနစ်
ပါစနစ်လေခန္ဓာကိုယ်ကိုဖြုတ်ဖြတ်ပြီးကြည့်တဲ့စနစ်အဲ့ဒီစနစ်တွေကိုဒုသူတော်စင်များသိထားလို့ရှင်ရင်ကိုတရားလုပ်တဲ့နာမှာပို့ပြီးတော့အင်အားမကောင်းနိုင်ဘူးလားကောင်းနိုင်တယ်အဲ့ဒါကြောင့်အဘိဓမ္မာပိဋကကိုဒုသူတော်စင်များလေ့လာသိခြင်းနဲ့ပေါ့နော်အဲ့ဒါကြောင့်ပေါင်းလိုက်ရင်ပိဋကဘယ်နှပုံရသွားသုံးပုံရသွားပြောကြည့်ပါဦးဝိနယပိဋကသုတ်တန္တအဘိဓကအဘိဓမ္မာပိဋကဘယ်နှပုံလဲသုံးပုံပါအဲ့ဒါကိုဦးဇင်းတို့တော်တော်များများခြုံပြီးတော့ပြောတဲ့အခါဝီနီးဆိုတာစီကံနဲ့ပြောကြည့်ပါဦးဝီနီးဆိုတာစီကံစီကံနေတင်ပြထားတာတုတ်တန်ဆိုတာနီလန်နဲ့ပြောကြည့်ပါဦးတုတ်တန်ဆိုတာနီလန်အေးနီလန်နေဘဝနေနီးထိုင်နေတယ်အဲ့ဒီထဲမှာတင်ပြထားတယ်အဘိဓမ္မာဆိုတာသဘောတရားတဲ့အဘိဓမ္မာကသဘောတရားရုပ်ဆိုတဲ့သဘောနာမ်ရဲ့သဘောရုပ်တွေဖြစ်လာဖို့နာမ်တွေဖြစ်လာဖို့အဲ့ဒီသဘောတရားတွေကိုအသေးစိတ်တင်ပြထားတာဒီအဲ့ဒါအဘိဓမ္မာရဲ့သဘောအဲ့ဒါကြောင့်မို့ပိဋကအဖြစ်တွေ့ရင်ဘယ်နှပုံနဲ့လဲသုံးပုံကဲပြောကြည့်ပါဦးဗါတယ်လေဝိနယဣန္ဒအဲ့ဒီဟာကိုဒီပိဋကသုံးပုံကိုပဲဒီပိဋကဆိုတဲ့နာမည်နဲ့မသုံးမဲနဲ့တခြားနာမည်နဲ့သုံးထားတာရှိသေးတယ်ပိဋကသုံးပုံကိုဒေသနာနဲ့ခွဲလို့လည်းရတယ်ဘာနဲ့ခွဲဒေသနာနဲ့ခွဲလို့ရအေးဒေသနာနဲ့ခွဲကြတဲ့နေရာမှာဝိနယပိဋကကိုအာနာဒေသနာတဲ့ပြောကြည့်ပါဝိနယပိဋကကိုအာနာဒေသနာအာနာဒေသနာဆိုတာကအမိန့်နေချတာဒါမလုပ်ရဘူးဒါမလုပ်ရဘူးဒီလိုမနေရဘူးဒီလိုနေရင်ဘာအဖြစ်ဖြစ်အဲ့ဒါကြောင့်သူ့ကိုအာနာဒေသနာလို့လည်းခေါ်တယ်ဘာဒေသနာအာနာဒေသနာနောက်သုတ်တန္တပိဋကကျတော့ဝဟာရဒေသနာတဲ့ဘာတယ်လဲဝဟာရဒေသနာအဲ့ဒီသုတ်တန္တနဲ့မှာပြောဝဟာရတွေသုံးတယ်အမျိုးသားအမျိုးသမီးကနာတပိန်နဲ့ဝိတာခါတဲ့အဲ့ဒါမျိုးနာမည်အမျိုးမျိုးနဲ့ဖခင်ကနေဝေါဟာရတွေထုတ်ပြီးသုံးထားတဲ့အတွက်ကြောင့်သူ့ကိုဒေသနာနဲ့ခေါ်ရင်ဗါတယ်လေဝေါဟာရဒေသနာအဲ့လိုဆိုတော့ဝိနယပိဋကကဗါတယ်လေအာနာဒေသနာသုတ်တန္တပိဋကကဝေါဟာရဒေသနာဗာကျန်နေလေအဘိဓမ္မာပိဋကအဘိဓမ္မာပိဋကကျတော့ပရမတ္ထဒေသနာပါတယ်လေပရမတ္ထဒေသနာပရမတ်တရားတွေကိုဟောထားတာတဲ့ပါတယ်လေပရမတ်တရားတွေကိုဟောထားပရမတ်ဆိုတာမဖောက်မပြန်တာကိုပရမတ်ပြောကြည့်ပါမဖောက်မပြန်တာကိုပရမတ်ဟာရှင်မယယုတ်တရားနံတရားဟာယုတ်တရားဖောက်ပြန်တယ်လို့ပြောတယ်နံကလည်းဖြစ်ပြီးရင်ပြတ်တယ်လို့ပြောတယ်ပရမတ်တရားကျတော့မဖောက်ပြန်ဘူးဆိုတော့ဘယ်လိုမဖောက်ပြန်တာလဲဆိုတာလေသိဖို့မလိုဘူးလားဘယ်လိုမဖောက်ပြန်တာလဲပြောရင်ဥပမာအဖြစ်ကြည့်ရင်လောဘနော်ဓမ္မမဟုတ်ရင်လည်းဟုတ်လောဘလေးပဲကြည့်ပေါ့နော်လောဘကိုကြည့်လိုက်ရင်လိုချင်တာဒီလောဘပြောကြည့်ပါလိုချင်တာဒီလောဘအဲ့ဒီလောဘလေးကလိုချင်တဲ့သဘောတရားကိုဘသူတဏ္ဏမဲရောက်ရောက်ပြောင်းမသွားဘူးပြောကြည့်ပါဘသူတဏ္ဏမဲရောက်ရောက်ပြောင်းမသွားဘူးအဲ့ဒီလောဘကဘုံကြီးတဏ္ဏကပ်ရင်ဘုံကြီးကလောဘကြီးသွားလူသားရဲ့တဏ္ဏလောဘကပ်ရင်အဲ့ဒီလူကဘာဖြစ်သွားလောဘကြီးသွားတိရိစ္ဆာန်တဏ္ဏလောဘကပ်သွားရင်တိရိစ္ဆာန်ဘာဖြစ်သွားလောဘကြီးသွားတယ်လောဘကြီးခြင်းဆိုလိုခြင်းချင်းဆိုတဲ့အဲ့ဒီသဘောကိုမပြောင်းလဲတာကိုပဲပရမတ်လို့ပြောတာဟုတ်တယ်မလားမဖောက်မပြန်တာကိုပရမတ်ပြောကြည့်ပါမဖောက်မပြန်တာကိုပရမတ်အေးဒီနေရာမှာဆရာတော်ကြီးရဲ့တရားခွေတွေဒုသူတော်စင်များဒေါက်တာနန္ဒမာလာဘိယွန်သာဆရာတော်ကြီးရဲ့တရားခွေတွေမှာစိတ်ဝင်စားစရာကောင်းတာဆရာတော်ကြီးနယ်သာလန်ကြွတဲ့အခါကျတော့အဲ့ဒီမှာ foreigner ဖြစ်တဲ့အမျိုးသမီးတယောက်ကနေထပြီးတော့ question တစ်ခုမေးတယ်ဆရာတော်ကြီးကိုအရှင်ဘုရားတပည့်တော်ဘုရားဘာသာရဲ့အကြောင်းတွေဖတ်ကြည့်တဲ့အခါကျတော့စာကြောင်းလေးတွေ့တယ်ဘုရားမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားမရှိဘူးလား not to do any evil to do what's good to beautify the mind this is the teaching of the buddha သဗ္ဗပါပတ္တအကရဏကုသလသူပတံပရာတစိတ်တပရိယောဓဗနံအေတံဗုဒ္ဓနာသာသနာဆို not to do any evil ဆိုဘာမလုပ်ရ
မကောင်းမှုမလုပ်ရအောင် to do what's good ဆိုဘာလို့ ਆ ကောင်းတာဆိုရင်လို့ ਆ to beautify the mind ဆိုဘာပြောတာစိတ်ကိုဖြူစင်အောင်တာ this is the teaching of the buddha ဒါဘုရားရဲ့အဆုံးပါပဲဒါကိုတပည့်တော်ဖတ်လိုက်တော့စိတ်ကိုဖြူအောင်ထားဆိုတာလေတပည့်တော်တွေ့တယ်ရှင်ဘုရားတို့ရဲ့စိတ်ကလည်းဖြစ်ပြီးရင်ပြတ်ဘယ်စိတ်ကိုဖြူအောင်ထားရမှာလဲတို့သူတော်စင်မဲ့ question တော်တော်ကောင်းတယ်နော်တကယ်ကောင်းတဲ့ question ပဲဒါတမန်ဗုဒ္ဓဘာသာဆိုရင်ဒီလိုမေးခွန်းတောင်းထွက်ဖို့တော်တော်တောင်းခဲရင်စိတ်ကဖြစ်ပြီးရင်ပြတ်နေတော့ဘယ်စိတ်သွားပြီးဖြူစင်အောင်လုပ်ရမှာလဲဆိုဆရာတော်ကြီးရဲ့အဖြေကတော့စာပေတိုင်းဆရာတော်ကြီးကဖြေတယ်နော်အေးဖြူအောင်လုပ်ဖြူအောင်လုပ်ဆိုတာဖြစ်ပြီးသွားတဲ့အရာကိုဖြူအောင်လုပ်ခိုင်းတာမဟုတ်ဘူးလာမယ့်အရာတွေဖြူအောင်လုပ်ခိုင်းတာရှိကယောနိသောမနတိကာရပြောကြည့်ပါဦးသောတိတော်အေးကုသိုလ်နဲ့အကုသိုလ်မှာကြည့်လိုက်ရင်ကုသိုလ်အကုသိုလ်ကံနာကြောင့်အကျေပြောပြနော်ကုသိုလ်ဖြစ်တယ်ဆိုရင်ယောနိတော်မနတိကာရနော်ယောနိတော်မနတိကာရမှန်မှန်ကန်ကန်စိတ်ထားရှိလို့ကုသိုလ်ဖြစ်သွားတယ်အယောနိတော်မနတိကာရမမှန်မကန်စိတ်ထားရှိတဲ့အတွက်ကြောင့်အကုသိုလ်ဖြစ်သွားတာအဲ့ဒါကြောင့်မို့ဖြစ်ပြီးပြတ်သွားတာကိုလိုက်ပြီးတော့ပြင်ရမှာဟုတ်ရဲ့လားဟုတ်ပါဘူးလာမယ့်အရာတွေကိုကောင်းအောင်ဆိုလိုချင်တာက cause ကိုအကြောင်းကိုပြင်မှအကျိုးကောင်းမှာဟုတ်တယ်မဟုတ်လားပြောကြည့်ပါဦးအကြောင်းကိုပြင်မှအကျိုးကောင်းမှာကိုကဖြစ်ပြီးပြတ်သွားအကျိုးအနေနဲ့သွားပြီးထွက်သွားပြီနောင်လာမယ့်အကြောင်းတရားကောင်းနေရင်ထွက်လာတဲ့အကျိုးကလည်းဘာဖြစ်အကောင်းပဲထွက်မှာအဲ့ဒါကြောင့်မို့ပြင်နေပြင်နေဖြူအောင်ထားဆိုတာအဲ့ဒီစိတ်ကိုသွားပြီးတော့လာမယ့်ဟိုတရားတွေဖြစ်ပေါ်လာတဲ့အခါကောင်းအောင်လေးပြင်ပေးတာကပြောတာဆိုဆရာတော်ကြီးအဲ့ဒီမှာဖြေပြထားတာရှိတယ်နော်အေးသူတို့ရဲ့မိကုန်းတွေကြည့်လေတာမန်ဘုန်းကြီးဆိုရင်လေဖြေနိုင်မယ်မထင်ဘူးချို့ပါတွေကြည့်ရတာတော်တော်ကိုခက်ခက်ခဲခဲလေးတွေလက်ပတ်ပြီးတော့ဆရာတော်ကြီးအင်္ဂလိပ်လိုထုတ်ထားတာလည်းရှိတယ်အဲ့ဒါကိုလည်းပဲနာကြည့်ရင်ဆရာတော်ကြီးရဲ့ခွေတွေရှိတယ် fundamental အဘိဓမ္မာနော် fundamental အဘိဓမ္မာဆိုတာအဲ့ဒီမှာလည်းပဲအဲ့ဒီတခုတက္ကနာပြီးသွားပြီလက်စင်အခုဆရာတော်ကြီးကလက်ချတခုပေးလိုက်တယ်ပြီးသွားလို့ရှိရင် question နဲ့ answer တခုဝင်လာတယ်အဲ့ဒါနောက်တစ်ချိန်ကျရင်တော့အဲ့ဆရာတော်ကြီးဖြည့်တဲ့ကဏ္ဍပေါ့ဒါကလည်းပဲတာမန်ဘုန်းကြီးကတော့မလွယ်ဘူးပေါ့တန်ဖြည့်နိုင်မှုလွယ်ပါမလားမလွယ်ဘူးဟုတ်လားဆရာတော်ကြီးကအဲ့ဒါမျိုးလောက်တာလေးတွေရှိတယ်အဲ့ဒီခွေတွေနားထောင်ပြီးလို့ရှိရင်ဘုဒ္ဓတအများကြီးကိုလည်းပဲအင်္ဂလိပ်စာသိပြီးသားဆိုရင်အဲ့ဒီမှာသွားပြီးတော့အဲဖတ်လို့မှတ်လို့ရတယ်အဲ့ဒါကြောင့်မို့အဘိဓမ္မာဆိုတာဟာပါဒေသနာတဲ့လေပရမတ္ထဒေသနာတဲ့ပြောကြည့်ပါဦးပါတယ်လေပရမတ္ထဒေသနာအဲ့လို့ဆိုတော့ပိဋကနာမည်နဲ့သုံးရင်ဝိနည်းပိဋကသုတ်တန္တပိဋကအဘိဓမ္မပိဋကအဲ့ဒီပိဋကသုံးပုံကိုတစ်မျိုးလေးနဲ့သုံးမယ်ဆိုရင်အာနာဒေသနာဘောဟာရဒေသနာပရမတ္ထဒေသနာအဲ့ဒါကဒေသနာနာမည်နဲ့သုံးလိုက်တယ်ပြောကြည့်ပါဦးဒေသနာနာမည်နဲ့သုံးတယ်နော်ဒီသုံးမျိုးကိုပဲသာသနာနာမည်နဲ့ထပ်ပြီးတော့သုံးသေးတယ်သာသနာဆိုတာအဆုံးအမသာသနာဆိုတာအဲ့ဒီသာသနာနဲ့ကြတော့ယထာပရာဒသာသနာတဲ့ဘာလဲလဲယထာပရာဒသာသနာယထာပရာဒသာသနာဆိုတာဘုသူ့ကိုခေါ်တာလဲပြောတော့ဝိနည်းပိဋကကိုခေါ်တာယထာပရာဒသာသနာဆိုတာအပြစ်အားလျော်စွာဆုံးမခြင်းပြောကြည့်ပါအပြစ်အားလျော်စွာဆုံးမခြင်းပါဠိလိုပြောရင်ပါတယ်လေယထာပရာဒသာသနာပြောကြည့်ပါယထာပရာဒသာသနာအေးယထာပရာဒသာသနာဝိနည်းမှာကြည့်လိုက်ရင်ဘုရားရှင်ကိုတော်မြတ်ကအပြစ်ကိုကြီးရင်ကြီးသလောက်ငယ်ရင်ငယ်သလောက်သူ့ဟာနဲ့သူဆုံးမထားတာမရှိဘူးလားအဲ့ဒါကိုယထာပရာဒသာသနာတဲ့နောက်နံပါတ်1တုတ်တန္တပိဋကကိုယထာနုလောမသာသနာပြောကြည့်ပါยถานุโลมตาธนายถานุโลมตาธนาဆိုတော့တုတ်တန်ကကြတော့တရဝါရီရဲ့ဇယိုက်အကြိုက်နဲ့ကြိုက်အောင်ဟောတာပြောကြည့်ပါတရဝါရီရဲ့အကြိုက်ဟဲ့အဲ့ဒါနဲ့ကြိုက်အောင်လိုက်ပြီးတော့ဟောပြီးဆုံးမတာဖြစ်တဲ့အတွက်ကြောင့်သူ့ကိုကြတော့အကြိုက်ဇယိုက်နဲ့ကြိုက်အောင်ဆုံးမခြင်းဖြစ်လို့ပါဠိလိုကြတော့ဗါတယ်လေယထာနုโลมตาธนาပြောကြည့်ပါยถานุโลมตาธนาเป็นนิ้วยาบ่ปล่อยจีบ่บ่ได้เลยยถาปราระตาธนายถานุโลมตาธนานอกอภิธรรมปิฏกะกูจ้ะรอ
ယထာဓမ္မသာသနာတဲ့ဗါတယ်လေယထာဓမ္မသာသနာတဘာဝအတိုင်းပဲသုံးမှသွားတာတဲ့ဗါတယ်လေတဘာဝအတိုင်းပဲသုံးမှသွားတာအဲ့ဒီအဓိဓမ္မမှာသွားပြီးတော့ကြည်ရင်သူလည်းမပါတော့ငါလည်းမပါတော့ငါသူတဘာယောက်ျားမိန်းမပါသေးလားမပါတော့ဘာတွေပါလို့ဆိုရုပ်တရားတွေပါတယ်နာမ်တရားတွေပါတယ်အဲ့ဒါကိုဓမ္မလို့ပြောတာအဲ့ဒါမျိုးဓမ္မအတိုင်းဆုံးမတာကိုကြတော့ယထာဓမ္မသာသနာတဲ့အဲ့ဒါကြောင့်အာလုံးပေါင်းလိုက်ရင်သာသနာရှုတော်ကကြည်ရင်ဘယ်နှမျိုး၃မျိုးပြောကြည့်ပါအောင်ဗါတယ်လေဘယ်နှမျိုးလဲအဲ၃မျိုးဒါလေးတွေကိုဘာလို့ပြောပြအောင်ဆိုတော့ကိုကြားနာလိုက်တဲ့အခါတခါတလေဆရာတော်တွေကပိဋကနာမည်နဲ့ပြောခြင်းပြောသွားလေတခါတလေကျတော့ဒေသနာနာမည်နဲ့ပြောခြင်းပြောသွားလေတခါတလေကျတော့ဘာနဲ့ပြောနိုင်သာသနာနာမည်နဲ့ပြောနိုင်နောက်ထပ်ဘာနဲ့ပြောနိုင်သေးလဲလို့ကထာနာမည်နဲ့ပြောနိုင်တယ်တဲ့ဘာနာမည်နဲ့ကထာနာမည်ဆိုတာကထာဆိုတာစကားတို့တရားတို့အဓိပ္ပာယ်ရအေးအဲ့ဒီမှာကြည့်လိုက်တဲ့ကတံဝရာတံဝရကထာတဲ့ပြောကြည့်ပါတံဝရတံဝရကထာဘုရုကိုခေါ်တာလေဝိနည်းပိဋကကိုခေါ်တာတံဝရတံဝရကထာဆိုတော့ဘယ်လိုအမျိုးကိုတံဝရတံဝရဆိုတော့အပြစ်ငယ်အပြစ်ကြီးကိုပြောပြပြောကြည့်ပါအပြစ်ငယ်အပြစ်ကြီးကိုပြောပြခုနကတော့ဝိနည်းထဲမှာကြီးလိုက်ဦးဇင်းတို့၄မျိုးပြောထားတာမရှိဘူးလားအဲ့ဒါတွေဒီအပြစ်ကြီးဓာရီကအကြီးဆုံးအပြစ်အဲ့ဒီရဲ့နောက်ကတန်ဃာဒိဋ္ဌိဆိုတာရှိတယ်တန်ဃာဒိဋ္ဌိဆိုတာဥပမာအဖြစ်နမူနာလေးတစ်ခုကြည့်ရင်ယဟန်တော်ဖြစ်တဲ့ပုဂ္ဂိုလ်ကအောင်သွဲမပေးရဘာလို့မပေးရအောင်သွဲမပေးရအောင်သွဲတဲ့လုပ်ငန်းကိုယဟန်တော်ကမလုပ်ရဘူးတဲ့အဲ့ဒါကိုကိုကဟိုအိမ်ကြွဒီအိမ်ကြွအဲ့ဒါမျိုးကြွတော့ဟိုဘက်ကသားနဲ့ဒီဘက်ကသမီးနဲ့အဲ့ဒါမျိုးဖြစ်လိုက်ဖုံဖုံဖရာဆိုသွားလှုပ်လိုက်လို့အဲ့ဒီဘုန်းကြီးကလက်ခံလာပြီးတော့ဟိုဘက်ကတကားလေးရဲ့သားကတော့ဘလိုတယ်မင်းတို့သမီးကတော့ဘလိုတယ်တဲ့ညာကနေပြီးတော့အောင်းသွဲပေးလိုက်လို့များသူတို့ရသွားရင်မရလည်းပဲအောင်းသွဲပေးရင်အဲ့ဒါဒုတိယအပြည့်အကြီးဆုံးတဲ့ဘာအကြီးဆုံးဒုတိယအပြည့်အကြီးဆုံးအဲ့ဒါမျိုးအောင်းသွဲပေးလို့မရနောက်တစ်ခုကဘလောက်ထိအောင်းသွဲပေးလို့မရအောင်ဆိုတော့လင်းနေမရနှစ်ယောက်ကစကားများပြီးတက္ကမကအိမ်ကဆင်းသွားတယ်အဲ့ဒါကိုအိမ်မှာကြွနေကြဘုန်းကြီးကိုအကူကြီးတောင်းပြီးတော့ရှင်ဘုရားဆောင်ရွက်ပေးပါအောင်ဘုရားအဲ့ဒါပြန်သွားလို့အဲ့ဒါရှင်ဘုရားအနေနဲ့လိုက်ပြောပါအောင်ဘုရားဆိုပြီးတော့ဘုန်းကြီးကတန်ရောစင်ကလည်းရှိသူတို့ကလည်းထောက်ပံ့ထားတာစားတောက်ထားတော့ဘုန်းကြီးကလည်းပဲမဖြစ်မနေဆိုတော့လှုပ်ပေးရမလို့ဖြစ်နေတော့အဲ့ဒါသွားပြီးတော့ပြောပြပြီးခေါ်လာတယ်ဇုတ်ခေါ်လာပြီးဒီမှာပြန်ပြီးပေါင်းပေးလိုက်လေအဲ့ဒါဒုတိယအကြီးဆုံးအပြစ်ပဲတဲ့ဘာလဲလို့ပြောရင်လူမှုရေးကိစ္စတွေထဲမှာမပါစေခြင်းတဲ့သဘောပဲ။ခဲဟိုဘက်ကဒကာရဲ့သားဒီဘက်ကဒကမရဲ့သမီးအဲ့ဒါမျိုးဖြစ်လို့နှစ်ယောက်ကိုပေါင်းဖက်ပေးလိုက်လို့ဘုန်းကြီးကအောင်သွဲပေးလိုက်လို့သူတို့ချင်းကဲအိမ်အောင်ကြသွားကြတယ်။တကယ်လို့များရလာမှာဟိုကအကုန်တောင်းကြံပြီးရိုက်လို့ရိုက်နှက်လို့နှက်ဖြစ်ရင်ဘုန်းကြီးရှာပေးတဲ့ဟောဒဂါကဒီလိုလုပ်ပါတယ်ဆိုဒီပြဿနာတွေအတိပါဘုရားကလှန့်ကြည့်တာသဗ္ဗညုတညံတော့ချီးတူးရမကောင်းဘူးလားအဝိဓိဒီလှမ်းပြီးတော့အဖက်ဖက်ကနေကြည့်ထားတယ်အဲ့ဒါကြောင့်မို့သာသနာဝန်ထမ်းဆိုတာကိုယ့်အလုပ်ကိုယ်လုံးမှတင်တယ်တယ်သူတော်ဘာရဲ့အလုပ်ကိုအဲ့ဒါမျိုးတွေတဖြည်းဖြည်းနဲ့လုံရင်းလုံရင်းနဲ့အကုန်ရောထွေးကုန်တာတွေမရှိဘူးလားအဲ့ဒါတွေကိုကန့်ပေးတာအဲ့ဒါကိုတံဝရာတံဝရကထာတဲ့ဗါတယ်လေတံဝရာတံဝရကထာနောက်နံပါတ်1သုတ်တန္တပိဋကကိုကြတော့ဒိဋ္ဌိဝိနိဝေထနာကထာတဲ့ဗါတယ်လေဒိဋ္ဌိဝိနိဝေထနာကထာဒိဋ္ဌိဆိုတာအယူဝါဒဝိနိဝေထနာဆိုတာဖြည့်ရှင်းပေးတာကထာကစကားအယူအဆပိုင်းနေနဲ့ပတ်သက်လို့ဖြည့်ရှင်းပေးတဲ့တရားတွေစကားတွေကိုဒိဋ္ဌိဝိနိဝေထနာကထာပြောကြည့်ပါဦးဝိနိဝေထနာကထာအေးအဲ့ဒီတုတ်တံမှာသွားပြီးတော့ကြည့်ရင်အဲ့ဒီမှာမိစ္ဆာဒိဋ္ဌိ62ပါးဆိုတာရှိတယ်လွဲမှားနေတဲ့အယူတွေဆိုဥပမာအဖြစ်အဲ့ဒီထဲမှာကြည့်လိုက်ရင်တတ္တဝါရပါတယ်တတ္တဒိဋ္ဌိဆိုရင်ခန္ဓာကိုယ်မှာတည်မြဲနေတဲ့အတ္တရှိတယ်
နောက်တချို့ကဥစ္စေရဒိဋ္ဌိဥစ္စေရဒိဋ္ဌိဆိုတာသိသွားရင်နောက်ဘဝမရှိတော့ဘူးလုံးဝပြတ်ပြီအဲ့ဒါဆိုရင်ဥစ္စေရဒိဋ္ဌိတခါတလေကျတော့တည်မြဲတာလည်းရှိတယ်မတည်မြဲတာလည်းရှိတယ်ဆိုရင်ဧကစ္စတတ္တတဒိဋ္ဌိဆိုပြီးတော့အဲ့ဒါမျိုး60နဲ့2ပါးရှိတယ်ဘယ်လောက်ရှိလဲ60နဲ့2ပါးရှိတယ်အဲ့ဒီ62ပါးတော့ကိုယ့်ဘာသာကိုစာဖတ်မှရလိမ့်အများကြီးဖြစ်နေတာဆိုဟုတ်တယ်မဟုတ်လားစာလျှောက်ပြီးတော့အဲ့ဒီထဲမှာစိတ်ဝင်စားစရာကောင်းတာလေးတွေလည်းရှိတယ်ဒိဋ္ဌဓမ္မနိဗ္ဗာန်ဝါရာဆိုတာပစ္စုပန်နိဗ္ဗာန်နဲ့ဗာနိဗ္ဗာန်ပစ္စုပန်နိဗ္ဗာန်ပစ္စုပန်နိဗ္ဗာန်ဆိုအခုဒုသူရဇင်များလူဘဝနဲ့နေတယ်ပိုက်ဆံရှာတယ်ပိုက်ဆံရှိတယ်အဲ့ဒါမျိုးနဲ့ကိုယ့်ဘာသာကိုယ်နေပျော်ရွှင်နေတယ်ရှင်ဘုရားတပည့်တော်တို့ကဒါဒီပစ္စုပန်တဲ့မှာနိဗ္ဗာန်ရောက်နေတာပဲဖရာဆိုတကယ်တမ်းကနိဗ္ဗာန်ရောက်တာဟုတ်ရဲ့လားမဟုတ်ဘူးနော်အေးဒီလောက်နေတယ်တကယ်ချမ်းသာတာမဟုတ်သေးဘူးတဲ့အဲ့ဒီတဲ့မှာရှစ်ဆက်သွားပြီရှာရမယ်ချမ်းသာတွေမရှိဘူးလားအဲဥပမာအပြင်ကြည့်လို့ရှင်ရင်ဝိဝေကဒုက္ခမျိုးလောဘတွေဒေါသတွေအဲ့ဒီတရားတွေမရှိဘဲနဲ့ငြိမ်းအေးပြီးတော့နေတဲ့ချမ်းသာဝိဝေကဒုက္ခရှိတယ်ဒါမျိုးတွေမရှိဘူးလားနောက်ဇာနဒုက္ခဇာနဒုက္ခဆိုတာအာယုန်လေးတစ်ခုပေါ်မှာစိတ်ကိုချပြီးငြိမ်ပြီးတော့အဲ့ဒါမျိုးဖြစ်လာဇာနဒုက္ခဒါမျိုးတွေမရှိဘူးလားအဲ့ဒါတွေနဲ့ဒီချမ်းသာနဲ့ကြာတခြားစီဖြစ်သွားဒါတွေဒီတာမန်ပဲကာမဂုဏ်နဲ့ပတ်သက်လို့ဘလောက်လိုက်စားလိုက်စားအနှစ်လိုက်ရှာသီးသီးထိလိုက်စားဘာအနှစ်မှမရတာသေးကြတယ်ဟုတ်တယ်မဟုတ်လားအဲ့ဒီပုံစံမျိုးတွေအများကြီးရှိတယ်အဲ့ဒါကြောင့်ရှစ်ဆက်ပြီးရှာရမယ့်ဒုက္ခချမ်းသာတွေမရှိဘူးလားအေးအဲ့ဒီသဘောတရားတွေကိုဒုသူရောစင်များအယူဆတွေနဲ့ပတ်သက်ပြီးရှင်းပြတာကိုဒိဋ္ဌိဝိနိဝေထနာကထာဘာလဲလဲဒိဋ္ဌိဝိနိဝေထနာကထာအဲ့ဒါကဘယ်ပိဋကတ်ကိုခေါ်တာလဲသုတ်တန္တပိဋကတ်ကိုကဲနောက်တစ်ခုကြည့်လိုက်လို့ရှင်ရင်နာမရူပပရိစ္ဆေရကထာတဲ့ပြောကြည့်ပါဦးနာမရူပပရိစ္ဆေရအေးနာမဆိုတာနံရူပဆိုတာယုတ်ပရိစ္ဆေရကပိုင်းခြားပြတာယုတ်ဆိုတာဒါနံဆိုတာဒါအဲ့ဒါကိုပိုင်းခြားပြတာကိုနာမရူပပရိစ္ဆေရကထာယုတ်နံတို့ကိုပိုင်းခြားပြတဲ့ကထာပြောကြည့်ပါဦးယုတ်နံတို့ကိုပိုင်းခြားပြတဲ့ကထာအဲ့ဒါဘယ်ပိဋကတ်ကိုပြောတာလဲအဘိဓမ္မာပိဋကတ်ကိုပြောတယ်အဲ့ဒါမျိုးဖောင်ဒေးရှင်းကောင်းနေဖို့တော့လိုတယ်အဲ့ဒါကြောင့်မို့တရားဟောတဲ့ဘုန်းကြီးကဘယ်ရှုထောင်းကနေသူတင်ပြသွားသာသနာရှုထောင်းကလားကထာရှုထောင်းကလားကိုယ့်ကိုသူပြောတဲ့စကားကိုခြေခံပြီးကိုနားလည်လို့မရဘူးလားအေးအဲ့ဒါကြောင့်မို့အခုနာမည်တွေအမျိုးမျိုးပေးထားတာမရှိဘူးလားအေးနာမည်တွေအမျိုးမျိုးပေးထားဒါမျိုးလေးတွေလည်းဒုသူရစင်များမှတ်သားပြီးတော့သာသနာရဲ့အကြောင်းလေးတွေပိဋကတ်ရဲ့အကြောင်းလေးတွေလေ့လာလို့မရဘူးလားရတယ်အေးအဲ့ဒီရဲ့နောက်ကိုတမျိုးခွဲပြထားတာရှိသေးတယ်အဲ့ဒါကတော့ဝိနည်းပိဋကတ်ကိုအဓိသီလသိက္ခာတဲ့ဗာသိက္ခာအဓိသီလသိက္ခာအေးဝိနည်းပိဋကတ်ကဒီလိုက်နာကျင့်သုံးရမယ်တစ်ဖက်ကမလွန်ကျူးရမယ်သိက္ခာဘုတ်တွေတို့စီကံတွေတို့မရှိဘူးလားအေးအဲ့ဒါမျိုးတွေနဲ့ပတ်သက်ပြီးတော့တင်ပြထားတာဖြစ်တဲ့အတွက်ကြောင့်သီလကိုပို့ပြီးတော့ဦးစားပေးတင်ပြလို့ဝိနည်းပိဋကကိုဘာလို့လဲခေါ်လဲအဓိသီလသိက္ခာဒါကဘာနာမည်နဲ့သုံးတာလဲသိက္ခာနာမည်နဲ့သုံးတာဟုတ်တယ်မဟုတ်လားအေးအဲ့ဒီရဲ့နောက်ကအဓိသီလသိက္ခာပြီးသွားရင်ဘာသိက္ခာလာမှာလဲအဓိစိတ်တသိက္ခာဘာလဲလဲအဓိစိတ်တသိက္ခာအဓိစိတ်တဆိုတာဒီနေရာမှာစိတ်တဆိုတာတမာဓိကိုပြောတယ်ဘာကိုပြောတာတမာဓိကိုပြောတယ်အေးဘယ်ပိဋကတ်ကိုရည်ညွှန်းလဲသုတ်တန္တပိဋကတ်ကိုရည်ညွှန်းတယ်အေးသုတ်တန္တပိဋကတ်ကိုကြတော့အဓိစိတ်တသိက္ခာအဲ့ဒီဟာလေးတွေကိုတည်တည်ချာချာလိုက်နာပြီးတော့ဒီနီလန်းလေးတွေနဲ့နေမဲထိုင်မဲဆိုရင်နေတတ်ထိုင်တဲ့တည်တည်ကြည်ကြည်ဖြစ်လာလို့သူ့ကိုအဓိစိတ်တသိက္ခာတဲ့ဘာသိက္ခာအဓိစိတ်တသိက္ခာနောက်ဘာသိက္ခာလဲအဓိပညာသိက္ခာအဓိပညာသိက္ခာကြတော့ဘယ်ပိဋကတ်ကိုရည်ညွှန်းတာအဘိဓမ္မာပိဋကတ်ကိုရည်ညွှန်းတယ်အဘိဓမ္မာပိဋကတ်မှာကြတော့ပညာပိုင်းနေဘာပိုင်းနေလဲပညာဆိုတဲ့အတိုင်းပညာနော်ပအသေးစိတ်ခွဲချမ်းစိတ်ဖြာပြီးတော့ညာကတည်းက knowing something in detail လို့ပြောတယ်အကြောင်းအရာတစ်ခုကိုအသေးစိတ်နဲ့ခွဲချမ်းစိတ်ဖြာပြီးတော့နားလည်ရတဲ့ဟာကိုအဘိဓမ္မာပိဋကတ်အေးအဲ့ဒါဆိုအကြောင်းအရာတစ်ခုကိုပညာနဲ့သွားရတာတွေမရှိဘူးလားအဲ့ဒါကြောင့်မို့သူ့ကိုခေါ်တဲ့အခါကျတော့ဘာသိက္ခာဖြစ်သွား
အဓိပညာသိက္ခာဘယ်ပိဋကရည်ညွှန်းတာအဘိဓမ္မပိဋကကိုရည်ညွှန်းတာအဲ့ဒါကြောင့်ဒါအတိဘာနဲ့ပြောလိုက်လဲလို့ပြောရင်သိက္ခာနဲ့ပြောလိုက်တာသိက္ခာဘယ်နှပါ၃ပါးပြောကြည့်ပါဦးဗါတယ်လေဘယ်နှမျိုးလဲ၃မျိုးကဲနောက်တစ်ခုကဘုဒ္ဓတာတင်နဲ့မှတ်ထားအောင်ပေါ့နော်ပဟံနဲ့ခွဲတာရှိသေးတယ်ဘာနဲ့ခွဲတာပဟံနဲ့ခွဲတာပဟံဆိုတာပယ်ခြင်းလို့ပြောတာပဟံဆိုတာဗါတယ်လေပယ်ခြင်းအေးအဲ့ဒီပဟံကလည်းပဲ၃မျိုးရှိတယ်ဝီတိတ်ကမပဟံနဲ့ဗါတယ်လေဝီတိတ်ကမပဟံလွန်ကျူးမှုကိုပယ်တာပြောကြည့်ပါလွန်ကျူးမှုကိုပယ်တာဝိနည်းယပိဋကကိုလေ့လာပြီးတော့စနစ်တကျတာကျင့်သုံးလို့ရှိရင်လွန်ကျူးမှုတွေဖြစ်သေးလားမဖြစ်တော့အဲ့ဒါကြောင့်သူ့ကိုဝီတိတ်ကမပဟံပြောကြည့်ပါဝီတိတ်ကမပဟံအဲ့ဒါဝိနည်းယပိဋကကိုဝီတိတ်ကမပဟံနောက်သုတ်တန္တပိဋကကိုပရိယုတ်ဌာနပဟံပြောကြည့်ပါပရိယုတ်ဌာနပဟံထကြွမှုကိုပယ်တာပြောကြည့်ပါထကြွမှုကိုပယ်တာထကြွမှုဆိုတာကဥဇင်းတို့ရဲ့တဏ္ဍဒုသူရောဇင်းတို့ရဲ့တဏ္ဍအကုန်လုံးမှာဒေါသမရှိဘူးလားရှိပါတယ်အဲ့ဒီဒေါသလေးကအตาလေးငြိမ်ပြီးတော့နေအဲ့ဒီငြိမ်နေတာလေးကိုတွားပြီးတော့တယောက်ယောက်ကနေကိုယ့်ကိုအော်ပြီးဆဲလိုက်အဲ့ဒါမျိုးအော်ဆဲလိုက်တာကိုကြားကြားချင်းပဲဝုန်းဆိုလှဲ့သွားတာမရှိဘူးလားအဲ့ဒါမျိုးဖြစ်တာကိုထကြွသွားတာအဲ့ဒါကိုပရိယုဌာနာငြိမ်နေတဲ့နေရာကနေနိုးကြားသွားတဲ့သဘောပြောကြည့်ပါဦးငြိမ်နေတဲ့နေရာကနေနိုးကြားသွားတဲ့သဘောဥပမာအားဖြင့်ကြည်ရင်မိခဲလေးကအထဲထဲမှာရှိတယ်အပေါ်ကဘာနဲ့ဖုံးတာပြာဖုံးတာလေဝင်တိုက်လိုက်တဲ့အခါကျတော့ပြာလွင့်သွားတဲ့သဘောအဲ့ဒါပရိယုဌာနာဟုတ်တယ်မဟုတ်လားအဲပရိယုဌာနာဗဟံတဲ့အဲ့ဒါကဘုစုကိုညွှန်းတာသုတ်တန္တပိဋကကိုညွှန်းတာနော်တုတ်တန်လေးကိုများများဖတ်များများလိုက်နာကျင့်သုံးလာရင်အဲ့ဒီထကြွတဲ့အစဉ်မျိုးရောက်ရင်ကိုပြန်ပြန်ထိမ့်နိုင်တဲ့အစဉ်မျိုးကိုရောက်သွားတယ်တဲ့အဲ့ဒါကြောင့်နောပိဋကဘယ်နှခုရပါနှစ်ခုရပါနောက်ဆုံးတစ်ခုကအဘိဓမ္မာပိဋကသူ့ကိုကြတော့ဘာနဲ့ပြအောင်ဆိုတော့အနုတယပဟံတဲ့ဘာပဟံအနုတယကိန်းနေတာကိုပယ်တာတဲ့ပြောကြည့်ပါဦးကိန်းနေတာကိုပယ်တာအဲ့ဒီကိန်းနေတာကိုအနုတယပြောကြည့်ပါဦးကိန်းနေတာကိုအနုတယအနုတယဆိုတာဥစဉ်တို့မနေ့ကဟိုတနေ့ကနည်းနည်းပြောခဲ့ဟုတ်တယ်မလားမနေ့ကပြောတဲ့အပိုင်းမှာကာမရာဂအနုတယကာမတွေကိန်းနေတယ်ဘဝရာဂအနုတယဘဝကိုလိုချင်မှုတွေကိန်းနေတယ်ပဋိက္ခာအနုတယဒေါသတွေကိန်းနေတယ်မာနာအနုတယမာနတွေကိန်းနေတယ်ဒိဋ္ဌာအနုတယဆိုရင်အမြင်ယူလွဲမှားမှုတွေကိန်းနေတယ်ဝိသိကိစ္စအနုတယဆိုရင်တဏှာဖြစ်မှုတွေကိန်းနေတယ်အဝိဇ္ဇာအနုတယဆိုရင်မသိမှုတွေကိန်းနေဒီတိုင်းလေးကိန်းနေတာအဲ့ဒီကိန်းနေတာကိုအနုတယအနုတယကိုစပေမှာဖွင့်ထားတာကအနုရူပံကာရဏံလဘိတဝဥပ္ပဇံတိသင့်တော်တဲ့အကြောင်းကိုရရင်ဖြစ်ကြမှာတဲ့ပြောကြည့်ပါဦးသင့်တော်တဲ့အကြောင်းကိုဖြစ်ကြမှာဟေးဥပမာအပြင်သင့်တော်တဲ့အကြောင်းဆိုမနေ့ကဟို guess နဲ့ပြောခဲ့မိจิตဖူးနဲ့ပြောလဲရပါတယ်ခြေကမိจิตဆန်နော်ဒီဘက်ကမိจิตဖူးလေးအပေါ်မှာလဲယံဒီလိုလေးကတ်ထားတာရှိတယ်ဒါမျိုးလေးလုပ်ပြီးတော့ဘင်းငနဲ့လုပ်လိုက်တာနဲ့ဘာလာမှလဲမီးထွက်လာမှာအဲ့ဒါကိုသင့်တော်တဲ့ချစ်လိုက်တာကိုသင့်တော်တဲ့အကြောင်းလို့ဒီလိုပြောတာအဲ့ဒီအနုတယထိကိန်းနေတာထိပါလမ်းပြီးဖြည့်ရှင်းပေးနိုင်တာကတော့အဘိဓမ္မာပိဋကတဲ့ဘာပိဋကအဘိဓမ္မာပိဋကအဲ့ဒါကြောင့်နာမည်တွေအမျိုးမျိုးမရဘူးလားရတယ်ကဲပထမဆုံးပိဋကနာမည်လေးနဲ့ပြောကြည့်ပါဦးဗါတယ်လေဝိနယပိဋကသုတ်တန္တပိဋကအဘိဓမ္မပိဋကနောက်ဒေသနာနာမည်လေးနဲ့ပြောကြည့်ပါဦးအာနာဒေသနာဩဝါဒဒေသနာပရမတ္ထဒေသနာနောက်သာသနာနာမည်လေးနဲ့ပြောကြည့်ပါဦးယထာပရာရသာသနာယထာနုလောမသာသနာယထာဓမ္မသာသနာနောက်ကထာနာမည်လေးနဲ့ပြောကြည့်ပါဦးသံဝရသံဝရကထာဒိဋ္ဌိဝိနိဝေထနာကထာနာမရူပပရိစ္ဆေဒကထာနောက်သိက္ခာနာမည်လေးနဲ့ပြောကြည့်ပါဦးအဓိတိလသိက္ခာအဓိစိတ်တသိက္ခာအဓိပညာသိက္ခာနောက်ပဟံနာမည်လေးနဲ့ပြောကြည့်ပါဦးဝိတိတ်ကမပဟံပရိယုဌာနပဟံအနုတယပဟံအဲ့ဒါတွေဒီမူရင်းကတော့ပိဋကသုံးပုံပဲဟုတ်တယ်မဟုတ်လား
အေးအဲ့ဒီပိဋကတ်သုံးပုံကိုကိုဒီမှာကြည့်လိုက်တော့ပါဠိတော်အဲ့ဒီပိဋကတ်သုံးပုံဖရာဘောတိုက်ရိုက်ကိုပါဠိတော်လို့ခေါ်ကြတယ်ဘာလို့ခေါ်ပါဠိတော်လို့ခေါ်တယ်အုပ်ရည်40ရှိတယ်အုပ်ရည်ဘယ်လောက်ရှိလဲ40ရှိတယ်အဲ့ဒါကြောင့်စာပေမှာကြည့်ရင်ပါဠိတော်အုပ်ရည်40လို့ဘုန်းကြီးလောကမှာသုံးညာဗါတယ်လေပါဠိတော်အုပ်ရည်40တဲ့အဲ့ဒါကိုပါဠိတော်ဖရာဟောတိုက်ရိုက်ကိုပါဠိတော်ဖရာဟောထားတဲ့ဇကားထဲမှာခေါင်းမရှင်းတာလေးတွေကိုချက်လက်ဆက်လက်ပြီးတော့ဖွင့်ပြတာတွေရှိတယ် explanation လုပ်ထားတာတွေရှိတယ်เนาะဖွင့်ဆိုချက်เนาะ define လုပ်ထားတာတွေပေါ့အဲ့ဒါမျိုးဖွင့်ဆိုထားတဲ့အရာတွေရှိတယ်အဲ့ဒီဖွင့်ဆိုတာကိုကျတော့အထကရာတဲ့ဗါတယ်လေအထကထာပါဠိတော်မှာမရှင်းသေးတာကိုဖွင့်ဆိုတာပြောကြည့်ပါပါဠိတော်မှာမရှင်းသေးတာကိုဖွင့်ဆိုတာအဲ့ဒါကိုအထကရာ commentary နဲ့အင်္ဂလိပ်မှာဘာသာပြန်ညားနော်ဟိုကတော့ canon နဲ့ဘာသာပြန်တယ်ပါဠိတော်အဲဒီဘက်ကကျတော့အထကရာကိုကျတော့ commentary နဲ့ဘာသာပြန်တယ်50နဲ့တအုပ်ရှိဘယ်လောက်ရှိလဲ50နဲ့တအုပ်ရှိတယ်အဲ့လိုဆိုတော့ပါဠိတော်ထဲမှာမရှင်းသေးတာကိုရှင်းအောင်သိခြင်းဘယ်သူကြည့်ရမလဲထက်ကရာကိုကြည့်ရအထက်ကရာမှာမရှင်းသေးတဲ့ဇာတ်ကားကိုထပ်ပြီးရှင်းတာကိုဒီကားတဲ့အဲ့ဒါကြောင့်သူ့ကျတော့ sub commentary နဲ့เนาะအဲဘာသာပြန်တယ်ခဏမြေ commentary ရဲ့ sub commentary နဲ့ပါဠိတော်အထက်ကရာဒီကားသူကကျတော့အုပ်ရည်20နဲ့9အုပ်ရှိဘယ်လောက်ရှိလဲ20နဲ့9အုပ်ရှိတယ်အဲ့ဒါကြောင့်ပါဠိတော်အထကရာတီကာလို့အဲ့ဒါမျိုးသာသနာမှာဥစဉ်လို့လိုက်ပြီးတော့ကြည်လိုက်ရင်မူရင်းတိုင်းသွားရင်တော့ပိဋကဗဏ္ဍဘုံ3ဘုံအဲ့ဒီ3ဘုံကိုဒုသူရောဇင်များကိုယ့်ရဲ့အိမ်မှာလဲထားပြီးတော့ရွတ်မယ်ဖတ်မယ်လို့လို့မရဘူးလားအေးဒီလိုအချိန်များရရင်ဘာသာပြန်နေရှိနော်ဘာသာပြန်နေရှိတော့အဲ့ဒီဘာသာပြန်နေကိုလိုက်ပြီးတော့ရွတ်ဖတ်ပြီးပြီးဘုသူတ္တအနေနဲ့ကိုယ့်ဘာသာကိုเอซาผ่ําเมปี้ยินไล่น่ะจินต้มเมส่วนบัวหาตําโบไม่ရှိหูล่ะရှိတယ်အဲ့ဒါကြောင့်မို့အခုဒီဒုတိယဘိုင်းမှာထို့သူတော်ရှင်တို့ကိုတင်ပြခဲ့တဲ့အကြောင်းအရာဒီပိဋက3ဘုံเนี่ยဘာ3ဘုံပိဋက3ဘုံเอไอ้ဒီပိဋက3ဘုံဆိုวินัยပိဋကသုတ်တန်တပိဋကอภิธรรมပိဋကနောက်ဖျားဟောတက်ရိုက်ကိုပါဠိတော်အဲ့ဒီဖျားဟောကနေပြီးတော့ချက်ပြီးဖွင့်ထားတာကိုဗါတယ်လေအထက်ကရာအဲ့ဒီအထက်ကရာကိုချက်ဖွင့်တာဗါတယ်လေအဲဒီကတဲ့ဥပမာလေးတစ်ခုပေါ့နော်ဒီဖွင့်ဆိုချက်ဟာဘလောက်ထိကောင်းတယ်လဲဆိုတာလေးနမူနာလေးတစ်ခုဗုဒ္ဓောလို့ပြောလိုက်ရင်မြန်မာပြန်တော့ဖျားလို့ဘာသာပြန်တယ်ဗုဒ္ဓောဆိုတာပါဠိတော်မှာရှိရဲ့အဲ့ဒီဗုဒ္ဓောကမှဗုဒ္ဓဆိုတာမရှင်းဘူးမရှင်းတဲ့အတွက်ကြောင့်မို့ဒီဘက်ကအထက်ကရာကနေပြီးတော့ဘလို့ဖွင့်ပြတော့ဆိုစတုတ္တစ္စဓမ္မေဘုဇ္ဇတိတိဗုဒ္ဓောစတုတ္တစ္စဓမ္မေတစ္စာ၄ပါးတရားတို့ကိုဘုဇ္ဇတိသိတော်မူတတ်၏ဣတိထို့ကြောင့်ဗုဒ္ဓောဖျားမိတော်မူ၏ဆိုတော့ကဲရှင်းသလားမရှင်းဘူးလားဖျားဆိုတာဖျားနေတယ်မပြီးဘူးတစ္စာ၄ပါးကိုထိုးတွင်သိတော်မူတတ်လို့ဖျားအဲ့ဒီထိသွားတာကိုအထက်ကလားအဲ့ဒီမှာမရှင်းသေးဘူးဆိုရင်ဖျားတွေကဟောဖရာဆိုတဲ့အပိုင်းမှာဖရာဆိုတဲ့အပိုင်းမှာတစ္ဆေကဗုဒ္ဓကလည်းဖရာဒီလိုခုဒီဘက်ကလည်းပဲဖရာဆိုတော့ဒီဘက်ကဖရာကဘယ်လိုလဲတစ္ဆေကဗုဒ္ဓကဘယ်လိုလဲလို့သိစရာတွေမရှိဘူးလားအဲ့ဒါကိုဘယ်သူကဖွင့်မယ်ထင်လဲတီဃာကဆက်လက်ပြီးတော့ဖွင့်သွားလိမ့်မယ်အဲ့ဒါကြောင့်မို့ဘုန်းကြီးစာတက်ပြီးတဲ့ဆရာတော်ကြီးတွေစာချတဲ့အပိုင်းမှာဒီဘက်ကအလဲကောင်တဲ့တဲ့ကပါဠိတော်ကိုတည်ထားတယ်ခုံပေါ်မှာနဗေးကထက်ကရာထားတယ်တဖက်ကတီဃာထားပြီးတော့ပါဠိတော်ကိုတည်ပြောတဲ့အပိုင်းမှာထက်ကရာကိုကြည်ပြောလိုက်ထက်ကရာမှာလိုအပ်ချက်လေးရှိနေရင်ဒီဘက်ကတီဃာကိုကြည်ပြောလိုက်နဲ့ဘုန်းကြီးလောကမှာစာချကြတယ်တဲ့အဲအဲ့ဒါကြောင့်မို့စာချတဲ့သမုဝေကန္နနဲ့ပတ္တတလေးတွေတော့အခုနောက်တတိယအချိန်ကြမှာသာသနာဆိုတဲ့ခေါင်းစည်းနဲ့ဥစဉ်ကဆက်လက်ပြီးတော့တင်ပြမှာဖြစ်ပါတယ်ယခုကဲ့သို့တရားတော်များကိုလိုက်နာကျင့်သုံးရတဲ့နာကြားရတဲ့ကုသိုလ်ကံစေရနာတို့ကြောင့်ဘာသာရေးနဲ့ပတ်သက်ပြီးတော့အတိဘုသူတ္တများရရှိပြီးတော့တဆင့်နဲ့တဆင့်မြင့်တက်နိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်း